မော်ဆာခန်းကြီး၅အပိုက်ငယ်စကားတစ်ချက်အပိုက်ငယ်၂၀တစ်ချက်ကိုကျွန်တော်ဖတ်ပြချင်ပါတယ်။ရမော်ဆာခန်းကြီး၅အပိုက်ငယ်စကားတို့တော်လဲပြမားချင်းသဘောနှင့်ယေရှုတော်သဘောမတူအကြောင်းမူကားလူတယောက်သည်ပြမားသောအဖြစ်လူများတို့သည်သေခြင်းသို့တောက်ကြ၏တယောက်သောသူသည်ဟူသောယေရှုခရစ်အားဖြင့်ဘုရားသခင်ယေရှုတော်နှင့်ယေရှုတော်၏အကျိုးသည်လူများတို့၌ပါ၍ကျွယ်ဝပြည့်စုံ၏နောက်ပိုင်းငယ်20ယောမရစာခန်းကြီး၅ပိုင်းငယ်20ထိုမှတစ်ပါးပြည့်ညက်တရားသည်တပံဝင်သည်ဖြင့်ပြမားသောအပြစ်ပွားများ၏တို့တော်လဲအပြစ်ပွားများသည့်အရာမှာကျေးဇူးတော်ပါ၍ကျွယ်ဝ၏ကျော်ဒီကြောင့်နှုတ်ကတော်သက်ရှင်တဲ့စကားတော်ဖြစ်တဲ့အတိုင်းရောက်တိုင်းပုံမှာဖျားရှင်ကောင်းချီးပေးပါစေအာမင်ချိန်တိုင်းနဲ့နှုတ်ကတော်အတွက်ဆုတောင်းနှံမှုဖြစ်ပါတယ်ဆုတောင်းကြပါစို့မြတ်တော်ရှင်ဖာဖျားခရစ်ယာန်ကောင်းမြတ်ခြင်းကြီးမြတ်ခြင်းနဲ့တစ္ဆာဆောင်ခြင်းကိုနေ့ရက်စတိုင်းခံစားပြီးတော့သွာလာခြင်းလဲတဲ့ခွင့်နဲ့တူဒီနေ့ညနေချမ်းအချိန်တိုင်းမှာလဲခရစ်ယာန်စီယုံပြီးလို့ရောက်ရှိလာတဲ့တာမီးရောက်တိုင်းအတွက်ကျေးဇူးတော်ချီးမွမ်းခြင်းနဲ့တကွအချင်းချင်းမိသားဖွဲ့တဲ့ခွင့်ရေးကရရှင်နဲ့လည်းမိသားဖွဲ့ပြီးတော့ဒီနှစ်ကွက်တရားစကားကိုကြားနာဆင်ခြင်နှုံးသွင်းခြင်းအပြင်ကရရှင်ပြည့်ဝေကိုကိုွက်တဲ့ခွင့်ရေးကိုပြင်ဆင်ပေးတော့ကြောင့်ကိုရဲနာမတော်ချီးမြှောက်ပြီးဝတ်ပြုကြပါရစေ။မဆာလာတဲ့ကရနာမတော်မြတ်တီကဘာဆက်ဆက်ပုံကြီး၍မင်္ဂလာရှိပါစေသော။ဖာဖျားထာဝရတွင်ရှိကလည်းချင်းတူခေကလာဆက်ဆက်ကကရရှင်ကောင်းကြီးဖိရတဲ့စကားတော်များအပြင်အသက်တာဒီမှာလင်းပေးခြင်းဖွင့်ပြခြင်းမဆာပြပင်ကျေးဇူးပြုပြီးတော့ပို့ဆောင်ကောင်းကြီးပေးပါမိကြောင်းဆုတောင်းပတာပြုပါရစေ။နှစ်ကွက်တော်ကြားနာပါမယ်ကရရှင်တန်တော်ပါကြားပြီးတော့မင်္ဂလာသောတုတ်ပြန်နေဖို့အတွက်ပါမီတောင်ရှင်းစေတွင်လူပေါ်မှာဝင်ရောဖျားရှင်မြင်မြန်ခိုင်ခန့်ခြင်းတဲ့ကွာပို့ဆောင်မှုလမ်းပြရေးကောင်းချီးပေးပါမည်အကြောင်းသိချင်းမှရှင်းပြန်ထပြောက်တက်ရှင်တော်မူသောအရှင်ယေရှုဖျားနာဘတော်မြတ်ကိုမြှုပ်ပြုပြီးခြေဆူတော်ပေါင်းချီးမွမ်းခြင်းနဲ့တူစွတောင်းအနှံကြပါရဖျားသခင်အာမင်ကျော်ဒီနေ့ညပဲအချိန်တိုင်းမှာကျွန်တော်ဘာအကြောင်းစဉ်းစားမလဲဆိုလို့ရှိရင်ဟောရှင်သက်ခရင်ခန့်ကြီးတဲ့နှစ်3လေးကိုကျွန်တော်စဉ်းစားကြမယ်ဒီနေ့ညအတွက်ကျွန်တော်ကောင်းစင်ပေးပါမယ်အဲ့ဒါဘာလို့ဆိုရင်ခတ်သိမ်းသောအရာထက်ကြီးမားသောယေရှုတော်ခုနကျွန်တော်ဖတ်သွားတဲ့ယောမရစာခန်းကြီး၅အပိုက်ငယ်စကားရဲ့အပိုက်ငယ်နဲ့ဆက်မှချေပြီးစဉ်းစားဖို့ဖြစ်ပါတယ်အော်ယောမ55မှာဘာပြောလို့ဆိုရင်အဓိကအဖြစ်နောက်ဆုံးစာကြောင်းမှာတယောက်တော့သူသည်ကူသောခရစ်တော်အဖြစ်ဘုရားခင်ယေရှုတော်နဲ့ယေရှုတော်ကြိုးသည်လူများတို့၌တာ၍ကျွယ်ဝပြည့်စုံနေလို့ဖော်ပြတယ်။အပိုက်ငယ်နဲ့ဆက်ကြဘာပြောလဲ။နောက်တစ်ပါးပြည့်ညက်တရားလောကရေးဝင်ရောက်လာတဲ့ခါမှာပြစ်ပားတယ်ပြစ်ပွားများတယ်လို့ပြောပါတယ်။ဒါပေမဲ့လည်းအပြစ်ပွားများသည့်အရာမှာယေရှုတော်တာ၍ကျွယ်ဝတယ်လို့ဖော်ပြပါတယ်။ဒါကြောင့်ဒီအကြောင်းအရာကိုကျွန်တော်ခုနပြောတဲ့အတိုင်းအရှင်မသက်ခရမင်ခန်းကြီး1ထက်ကနေကျွန်တော်စဉ်းစားပါမယ်ဒီနေ့ကျွန်တော်စဉ်းစားမယ့်အကြောင်းအရာရှင်မသက်ခရမင်ခန်းကြီး1အပိုက်ငယ်1ကနေပြီးတော့အပိုက်ငယ်9ထွန်းမှရှိတဲ့အကြောင်းအရာကိုကျွန်တော်စဉ်းစားကြမှာဖြစ်ပါတယ်အဲ့တော့ဒီကနေပြီးမှကျွန်တော်ညီအမတွေကျွန်တော်ဘာဖြစ်စီခြင်းလဲဆိုလို့ရှိရင်မရဖာညာလည်းဆက်ပြီးလာစီခြင်းနဲ့လာတဲ့ခါကျလို့ရှိရင်မသက်ခန်းကြီး1ကိုကြိုတင်ပြီးဖတ်ခဲ့ကြပါလို့တော့တပတ်ခါကျရင်မသက်ခန်းကြီး3နောက်စနေနေ့ညကျလို့ရှိရင်မသက်ခန်းကြီး4ပေါ့လေဟဲ့လို့ဘုရားခင်ခွင့်ပေးသလိုကျွန်တော်လုံဆောင်သွားကြဖို့ဖြစ်ပါတယ်လို့ဒီအကြောင်းကိုကျွန်တော်စဉ်းစားတယ်အဓိကယူရချက်ကတော့ဘာလဲဆိုလို့ရှိရင်ဘုရားခင်ကြီးစုတော်ဟာခတ်သိမ်းတော့ရတဲ့ကြီးမားတယ်လို့ကျွန်တော်စဉ်းစားဖို့ဖြစ်ပါတယ်ပထမတစ်ခုနဲ့စဉ်းစားဖို့ခေါင်းစဉ်ပေးချင်တာတော့ကာကြီးဆိုပြီးတော့ပြညာတရားနဲ့ဒုစရအပြစ်ဆိုပြီးတော့ခေါင်းစဉ်ငယ်တက်ပြီးတော့ကျွန်တော်ဒုကစဉ်းစားဖို့ဖြစ်ပါတယ်ဒီအကြောင်းအရာစဉ်းစားတဲ့ခါမှာဒီရှင်မသက်ခရင်ကထူးခြားတဲ့အရာတစ်ခုနဲ့ဘာပေါ်ပြချင်တာလဲဆိုလို့ရှိရင်မသက်ခန်းကြီးတဲ့ပိုက်ငယ်တက်မှာကျွန်တော်ချက်စာဖတ်ရင်တွေ့ရတယ်အာဗြဟံဒါဝိဒ်မှာစဉ်သက်၍ယေရှုခရစ်ဆွေတော်စဉ်မျိုးတော်ဆက်စင်းဟူမူကားလို့တွေ့ရတာဒါကြောင့်ဒီစင်းဟာတာမန်စင်းမဟုတ်ဂျန်ရယ်ကဲနီမန်ရှင်လောကီသားအားလုံးရဲ့ကဲနီမန်ရှင်ဖြစ်တဲ့အရှင်ယေရှုဖရာရဲ့မျိုးစဉ်ဆက်အစင်းတွေဖြစ်ပါတယ်ကျွန်တော်ရရင်အဓိကကျက်သာဖတ်ကြည့်အောင်လေเนาะရှင်မသက်ခရစ်ဝင်ခန်းကြီးတက်အပိုက်ငယ်တက်ကိုရရင်အဓိကဖတ်ကြည့်အောင်အာဗြဟံနဲ့ဒါဝိဒ်တို့မှဆင်းသက်တော်မူသောယေရှုခရစ်ဆွေတော်စင်မျိုးတော်ဆက်စင်းပူမူကားเนาะဒါကြောင့်ဒီစင်းဟာတာမန်စင်းမဟုတ်ဘူးအရှင်ယေရှုဖျားရဲ့
မျိုးစင်ဆက်စင်းတွေဖြစ်တယ်။အဲမျိုးစင်ဆက်စင်းမှာဘာတွေ့ရလဲဆိုရင်ဣသေလလူမျိုးရဲ့ထုံးစံဆင်လာတဲ့ကွဲပြားခြားနားအရာတစ်ခုကိုပေါ်ပြတာတွေ့ရမှာဖြစ်ပါတယ်။အဲမှာဘာတွေ့မြင်ရမလဲဆိုလို့ရှိရင်နမစင်းနေတဲမှာဘရီပါနေဆိုရင်အမျိုးသမီးတွေရဲ့အမိနာမပါနေတာပဲဖြစ်ပါတယ်။ဘာလို့မျိုးသမီးအမိနာမပါတယ်လို့ဘာကြောင့်ထူးခြားတာလဲလို့ပေါ်ပြရရင်တကယ်ဆိုဒီဂျူဒီဇင်လို့ခေါ်တဲ့ယူဒဘာသာမှာအမျိုးသားနဲ့အမျိုးသမီးမှာအမျိုးသားအဓိကထားတာ။အမျိုးသမီးတွေကနာမည်ပါဖို့ပြောနေစင်းဝင်ချင်းတောင်ပြုလို့မရအောင်။စင်းဝင်ချင်းဆိုတာ10ယောက်10ယောက်ယောက်20အယောက်30ဒါမျိုးလွတ်ပိုင်ခွင့်မရှိဘူး။သူတို့မှမရှိဘူး။ဒါကြောင့်ကျသာဖတ်တဲ့သူတွေတည်တယ်ကျွန်ခံရအဂရူပီကနေပြီးတော့ဖျားခင်မောရှေဥဆောင်ပြီးခေါ်ထုတ်လာတဲ့ခါမှာလူဘလောက်လို့ပြောလဲ6သိန်းလို့ပြောတယ်အဲ့ဒါဘလူတွေပဲလေအမျိုးသားတွေပဲယောက်ျားတွေပဲဖြစ်ပါတယ်ငါလို့ပဲအရှင်ရှုကမုံငါလို့နဲ့ငါနှစ်ကောင်အဖြစ်အာဆာဟာရဝါပြောစွာနဲ့ကြွေးမွေးတယ်မသဲမာကုလူကာယောဟန်ဆိုတဲ့ခရစ်ဝင်လေးချမ်းလုံးမှာတွေ့ရတော့မသဲမဆွန်ဆယ်လေးမာကုမဆွန်6ရှင်လုကာမဆွန်ခန်းကြီး9ရှင်ယောမဆွန်ခန်းကြီး6အဲ့လိုမျိုးနဲ့အခန်းကြီး၄ခန်းလုံးမှာ၄အုပ်လုံးမှာတွေ့ရတယ်။နောက်အဲ့ဒီမှာလဲကျန်းစာဘလို့မှတ်တမ်းတင်လဲ။ငါးတောင်ဘလို့မှတ်တမ်းတင်လဲ။ခလေးတွေနဲ့အမျိုးသီးတွေမပါဘဲနဲ့ဘာတွေကြီးပဲလဲ။ယောက်ျားတွေကြီးပဲဘလောက်လဲ။ငါးတောင်ကိုမှတ်တမ်းတင်တော့။ဒါဆိုရင်ဒီထဲမှာအော်အသက်20ကျော်တဲ့သူကိုပဲဂျူးလူမျိုးရဆိုဘာထဲထဲမှာလဲလူစင်းထဲထဲမှာဟောကျန်းလူတော်ဝမ်းနေဆရာပဲနော်အသက်20ကျော်တာတော့ဘာလို့ဖြစ်မှာလဲအမျိုးသားဖြစ်မှာယောက်ျားဖြစ်မှာတပတီမှာတော့ဘာတွေ့ရလဲဆိုလို့ရှိရင်ပထမတစ်ယောက်အနေနဲ့အမျိုးမျိုးတစ်ယောက်နာမည်ကိုတွေ့ရတယ်တာမာလို့ခေါ်တယ်ဒါအမျိုးမျိုးတစ်ယောက်နာမည်ကျောင်းအောင်ဆရာကောင်းတာဘာလဲဆိုရင်အမျိုးသမီးတွေကနာမည်တော်မပြောနဲ့စင်းဝင်လို့တော့မရတဲ့သူတွေကအခုစင်းဝင်လို့တော့ရောက်တာမကဘာနဲ့တော့ပါလဲအမည်နာမနဲ့တော့ပါဝင်ကွင်းရတာအဲ့ဒါထူးခြားမှုတစ်ခုဖြစ်ပါတယ်အော်သူ့အကြောင်းကိုကျွန်တော်တို့ဖတ်ရင်အပိုက်ငယ်သုံးမှာဖတ်ချင်းတွေ့ရတော်ချာမဖတ်ရအောင်နော်အဲ့ဒါပြီးရင်ဒုတိယတစ်ယောက်ကပိုင်ငါမှာဘလို့ပြောထားဆိုရင် rock cut လို့ပြောထားတယ်။နောက်တက်တရတယောက်ကအပိုင်ငါမှာပဲဘလို့ပြောထားဆိုရင် root ta လို့ပြောထားပြန်တယ်။နောက်တယောက်ကအပိုင်ငါဖြစ်မှာတွေ့ရမလဲဆိုလို့ရှိရင်6မှာတွေ့ရတယ်။သူကြတော့ဘာလို့ဆိုရင်ဥရိယရဲ့မိမဖြစ်ဖူးတဲ့သူမကျန်းစွာစကားနဲ့ပြောရင်ဥရိယဤခင်ပွန်းလို့ခေါ်တဲ့ဥရိယရဲ့ဇနီးတယ်ပေါ့။တော့ခင်မှုဖြစ်ခဲ့ဘူးသူ့နာမည်ကတော့ကျန်းစာအရဆိုရင်ဘာသရှိပါလို့တွေ့ရတယ်။အတီသူရဲ့အကြောင်းကိုကျန်းစာနေဘာဖော်ပြထားလဲဆိုလို့ရှင်ရေတဲ့ဝင်ချင်းနာမကပဲတဲ့အမီနာမနဲ့ဘာလို့ခံဆိုဖော်ပြချင်းခံရတယ်။အဲ့တော့ကြည့်ရင်ခုနကကျွန်တော်ပြောထားတဲ့အတိုင်းခန်းကြီး1အပိုင်ငယ်3ဒါအခန်းကြီး1အပိုင်ငယ်5ဒါလည်းအခန်းကြီး1အပိုင်ငယ်5ဒါကြတော့အခန်းကြီး1အပိုင်ငယ်6မှာတွေ့ရတယ်။ကြည့်ရရင်ကျွန်တော်သိချအောင်အဲ့ကျမ်းစာအတူတူဖတ်ကြည့်အောင်နော်။ရှင်ပသခရိခန်းကြီး1အပိုင်ငယ်3ရရင်ဖတ်ကြည့်အောင်။ယူဒသည်မိမိခင်ပွန်းတာမာတွင်မြင်သောသားဖာရက်နှင့်ဇာရရပါပြီ။ကဲအပိုင်ငယ်5ဖတ်ကြည့်အောင်။ဆာလမုန်သည်မိမိခင်ပွန်းရာခတ်တွင်မြင်သောသားဘောဇာဘောဇာသည်မိမိခင်ပွန်းရူသတွင်မြင်သောသားအော့ဘက်အဘက်သားယေရှဲသားဒါဝိမင်းကြီးသည်နောက်အပိုင်ငယ်6ဒါဝိမင်းကြီးသည်ဥရိယရဲ့ခင်မွန်းဖြစ်ပူးသောမိမတွင်မြင်သောသားရှောလမုန်အဲ့လိုတွေ့ရတော့တဆိုရင်ဒီမျိုးသမီးတွေအကြောင်းကြီးတဲ့အခါမှာဘာတွေ့ရမလဲဆိုရင်မကျွန်တော်ခွဲခြားတဲ့အနေနဲ့ရူသတယောက်ကလွဲလို့ကျန်တဲ့သူတွေအားလုံးဟာမှားယွင်းတဲ့သူတွေဖြစ်ပါတယ်ဆန့်ကျင်ဘက်လိမ်နဲ့မှားယွင်းတဲ့ဟာ sexual sin လို့ခေါ်တယ်
รูต้าก็တော့ตัวอ่ะไอ้น่ะမျိုးတော့မှားတာတော့မဟုတ်ဘူးแล้วตัวก็တော့บาผิดเลยสิงมาก๊อกเสร็จตัดถ่ายไอ้ไทปิญญาเตียอะยะปองขึ้นไม่ရှိတဲ့ตัวเดียวผิดเลยบาจ้องสรุปရှင် तू อ่ะโมบะบีดูผิดนี่ล่ะก็ดูจะเนี่ยหลูนี่จ้ะတော့บาผิดเลยสรุปရှင်คุณน่ะจรเราပြောกันได้ตามา sexual sin rocket sexual sin มามาอี้ซาปิดิซาผิดอ่ะแล้วบรออุริยะเนี่ยเขมผิดปุ๊ดอ่ะบาติชิบะ तू แล้วบาเว้ยแหละดาวิดตู่ปิ้มมาในคามา तू แล้วอโลดูอโลบาผิดอ่ะอัลลูมิเนี่ยตูรู้เยอ่าติเก3เยนัมเบอร์4มาพอပြထားတယ်အမျိုးသမီး3ယောက်ကစန့်ကျင်ဘက်လိန်နဲ့မှားယွင်းတဲ့ຢາဖြစ်ပါတယ်ဒါပေမဲ့နံပါတ်3ကျတော့ခုနရူတာကျတော့အဲ့လိုမျိုးတော့မဟုတ်ဘူးရူတာကျတော့ကျန်းစာဘလို့မှတ်တမ်းတင်ထားလို့ဆိုလို့ရှိရင်ရူတာဝတ္ထုအခန်းကြီး1မှာသီလသမာဓိနဲ့ပြည့်စုံတဲ့မိန်းမတစ်ယောက်လို့ပြောပါတယ်ဒါသီလရှိတယ်သီလဆိုတော့ကောင်းတဲ့အကျင့်နေနဲ့ကောင်းတဲ့သက်တာနဲ့ကျင်လဲသူတစ်ယောက်လို့ဖော်ပြတာဖြစ်ပါတယ်ဟုတ်ဒီသူတို့ရဲ့အကြောင်းကိုကျွန်တော်အသေးစိတ်ဖတ်ချင်လို့ရှိရင်တာမာအကြောင်းကိုဘာတွေ့ရဆိုရင်ကပောက်ကျန်းခိုင်း38မှာတွေ့ရတစ်ခါလုံးနော်ရခတ်အကြောင်းဆိုရင်ဘာတွေ့ရမလို့ဆိုလို့ရှိရင်ယောရှုမတ်စာအခန်းကြီး1မှာတွေ့ရရူတာကြတော့ရူတာဝတ္ထုအခန်းကြီး1ကနေအခန်းကြီး4ထဲမှာတွေ့ရဓမ္မတိဘသရှိဘဆိုတဲ့ဥရိယရဲ့မိမဖြစ်ခဲ့ဘူးတဲ့သူကြတော့ဓမ္မရာဆိုရင်ဒုတိယစာဆောင်အခန်းကြီး17နဲ့အခိုင်းဆက်နေမှာတွေ့ရတာဒါသူတို့နောက်ခံရာဇဝင်တွေဖြစ်ပါတယ်အဲ့ဒီမှာခုနကျွန်တော်ပြောတဲ့အတိုင်းရူတာလေးကထူးခြားတာဘာလဲဆိုလို့ရှင်သီလတမာဓိနဲ့ပြည့်စုံတဲ့အမျိုးသီးတစ်ယောက်ဖြစ်တယ်တော့သီလရှိတယ်ကောင်းတဲ့အတ္တာနဲ့ကောင်းတဲ့ပုံသက်တည်နဲ့အသက်ရှင်တဲ့မယုံကြည်သူအမျိုးသမီးပဲဒါမဲ့ तू ကဘာဖြစ်လဲဆိုရင်ဂျူးတယောက်နဲ့အိမ်လောင်ကြတာပေါ့ဘာလို့ဆိုရင်ရူတာဝတ္ထုခန်းကြီးတက်ပိုင်ငယ်တက်မှာကျန်းစာဘာဖော်ပြထားလဲဆိုလို့ရှိရင်နော်သူ့ရဲ့ယောက်ခမဖြစ်တဲ့အီလီမလက်နဲ့နော်မီကပါးနှစ်ယောက်ခေါ်ပြီးတော့တကယ်လို့အစာခေါင်းပါတာဘာမှခေါင်းပါဆိုအစ်ဇရေအစ်ဇရာနိုင်ငံမှာခေါင်းပါတာသူတို့နေတာဘက်လင်မြို့ယူဒာပြည်မြို့မြောက်ပိုင်းမှာခေါင်းပါမယ်သူကစိတ်ပူပြီးတော့ဘယ်သွားလဲဆိုလို့ရှိရင်မောဖပြူသွားတယ်လို့ပြောပါတယ်ဟောရူတာဝတ္ထုခန်းကြီးတက်မှာနေဘာဖော်ပြဆိုရင်သွားတာဘာလို့သွားဆိုရင်တဲခုဘူသွားတယ်လို့ပြောတာတော့ဒီမရှိရင်ယူခွန်ရယ်ဘယ်လိုသဘောပေါက်လဲမသိဘူးတဲခုဘူသွားတယ်လို့ပြောတော့အဲ့ခစ်ကာလာဆိုဘလောက်လောက်ကြာမင်းကောင်းမလဲဒီခစ်ဆိုဘလောက်လောက်ကြာနိုင်လဲကျွန်တော်အဲ့တယ်လို့တဲခုဘူသွားဆိုရင်ဒီခစ်ဆိုဘလောက်လောက်ကြာမလဲအဲ့တယ်နေတဲ့တင်နေအောင်တဲခုဘူသွားဆိုဘလောက်လောက်ကြာမလဲကျွန်တော်ဘယ်လိုလုပ်ထားလဲဆိုရင်အော်အမေရိကန်ပြောင်းစုဧည့်သည်တယောက်အနေနဲ့ရောက်လာတော့ကျွန်တော်တနေရာကိုဟုတ်လားအနည်းဆုံး300နေအများဆုံး900ပဲနေတယ်ဒီချက်ကြာကြာမနေတတ်ဘူးဘာလို့လဲဧည့်သည်ဆိုတာတိတာပေါ့အဲ့ခစ်ကဆိုလို့ရှင်တော့ဧည့်သည်လို့ပြောရကြောင်းနှစ်လလား3လလားကြာလို့အဲ့ခစ်ကခီးသွားလာတဲ့အချိန်လေးရပေါ့လေဒါပေမဲ့သူတို့ကခဏတဲခုပ်ဖို့သွားပြီမဲ့တမချန်းစာဘလို့မှတ်တမ်းတင်လဲတိလား10နှစ်ခန့်မြကြာသွားတယ်တော့10နှစ်ဆိုတော့တဲတာဟုတ်သေးလားဟုတ်တော့ဒါဘာလို့တဲခေါ်လဲနေထိုင်နေလို့ခေါ်တယ်နော်ရွှေပြောင်းနေထိုင်တာမိုင်ကရန့်လုပ်လိုက်တာနဲ့တူတူပဲအော်ဒါအဲ့လိုမျိုးနဲ့သူတို့သွားလာတဲ့ခါမှာခုနကျွန်တော်ပြောနေသူ့မှာအာအဲ့မိသားစုမှာသားနှစ်ယောက်ရှိတာအောင်အဲ့သားနှစ်ယောက်အဲ့သားနှစ်ယောက်တယောက်ကဘယ်သူယူလဲဆိုလို့ရှင်ဩရပါဆိုရဲမောပပြည်သွားယူတယ်နောက်တယောက်ဘူရယူရဆင်ခုကျွန်တော်စဉ်းစားနေရူတာယူတာအောင်ဘာအဲ့တိုင်းပြီးမှာခုဘာဖြစ်လို့ဆိုလို့ရှင်လာတာကကမွန်တဲ့ရဲ့ဇနီးတဲ့ရဲ့ตา2ယောက်ရဲ့ဟောตา2ယောက်နဲ့ส่งဖက်လိုက်တော့ချွေးမ2ယောက်ဆိုအားလုံး6ယောက်ရှိရဲ့အဲ့6ယောက်မှာမအချိန်မတော်မတန်မဲနဲ့အမျိုးသား3ယောက်လောကတွေကထွက်သွားလိုက်ရတယ်ဘယ်လိုပဲကြံဆိုတာအမျိုးသီး3ယောက်ပဲကြံတယ်ဘာကြီးအဖြစ်အပျက်ကိုဖော်ပြတာတော့ရူတာကဘာတွေ့ရလဲဆိုလို့ရှိရင်ခရက်ကျွန်တော်ပြောတဲ့အတိုင်းသီလသမာဓိရဲ့ပြည့်စုံတယ်လို့ပြောတဲ့ကြောင်းဒီကလို့ဒီမှာဖတ်ချင်ရင်သုတ်တန်ချံအခန်းကြီး31အပိုင်ငယ်တစ်ဆယ်ကနေအပိုင်ငယ်31တမှာဖတ်ရင်တွေ့ရတယ်။တိလသမာတိရဲ့ပြည့်စုံတဲ့သူကဘဘူးလဲဆိုတာအမှဖော်ပြထားတာ။ဟောဒါဒီမှာရှိတဲ့အမျိုးသမီးတွေကျွန်တော်မြစ်တက်ခံကျင်တာတော့အဲ့ကျန်းစာသေချာဖတ်စီကျင်လေ။ဖတ်ပြီးတော့မြေမကြပါနဲ့လို့မြစ်တက်ခံကျင်။
တစ်ချက်ဖတ်တိုင်းငါနဲ့မကြိုက်ပါလားတစ်ချက်ဖတ်တိုင်းငါနဲ့မကြိုက်ပါလားဆိုပြီးတော့နော်ဟိုမှာကောင်းတဲ့အရာတွေပြောထားတာဖြစ်နေတာတစ်ချက်ဖတ်တိုင်းငါမှမရှိပါလားနောက်ချက်ဖတ်လဲငါတက်တာမှမတွေ့ရပါလားဆိုပြီးတော့အဲ့တော့မြေရောမကြနဲ့နော်အဲ့တော့အဲ့တော့တီချာတော့ဖတ်စီခြင်းဩတီလာသမာတိရဲ့ပြည့်စုံနဲ့အမျိုးသမီးဆိုတာဘာလဲလို့သိသွားဖို့အတွက်သူစခုနကကျွန်တော်ပြောခဲ့တဲ့အတိုင်ထူကြတဲ့စောက်တုံနဲ့ဘာတွေ့ရလဲဆိုရင်အမျိုးသားတွေကိုရှေ့တန်းတင်နေခိကာလာကြီးမှာအမျိုးသားတွေပဲရေတွက်နေတဲ့ချိန်မှာအမျိုးသမီးတွေကိုရေတွက်ယုံတာမကအမည်နာမနဲ့ပါဘာလို့ခံလဲဆိုရင်မှတ်တမ်းတင်ခံလိုက်ရတယ်အဲ့ဒါဒီနေ့မနေ့ကျွန်တော်လေ့လာတဲ့ရှင်မသက်ခရင်ရဲ့ထူးခြားမှုတစ်ခုဖြစ်ပါတယ်ထူးခြားတဲ့စောက်တုပ်လို့ကျွန်တော်ပြောခဲ့တယ်ဟာတရားခွရဒီအကြောင်းကိုပြန်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်သူတို့ကထူးခြားတဲ့အမျိုးသမီးတွေဖြစ်တယ်ဘာလို့ထူးခြားတဲ့မျိုးသမီးတွေလဲလို့ပေါ်ပြရရင်အပြစ်နဲ့ပတ်သက်လို့အင်မတန်မှအကျွမ်းဝင်တဲ့အမျိုးသမီးတွေဖြစ်တယ်ဆိုတာတွေ့ရတယ်ဒီကျန်းစာတမိုင်းကိုကျွန်တော်ကြည့်တဲ့ခါမှာဘာတွေ့ရဆိုရင်ခုနနံပါတ်3ပေါ်ပြတဲ့ရူတာကလွဲလို့ကျန်တဲ့သူတွေအားလုံးဟာစန့်ကျင်ဘက်လိန်အမျိုးသားတွေနဲ့ဖောက်လဲဖောက်ပြန်မှားယွင်းတဲ့သူတွေတွေ့ရတယ်27ရာစုရောက်လာခါမှာကျွန်တော်အသိတော်တွေတို့လည်းတတိချက်ဆရာကောင်းနေရပဲ။ဘာလို့တတိချက်ဆရာကောင်းဆိုဒီခေတ်မှာလည်းဒီတိုင်းမင်းတော့ခုကျွန်တော်ဒီအမေရိကန်ပြောင်းစုရောက်လာတဲ့ခါမှာလူကြီးတွေတို့ကတော့လောက်ကိစ္စမရှိလို့ကျွန်တော်မြင်နေ။ဒါပေမဲ့ကလေးတွေတို့ကကျွန်တော်တအားဆိုရင်လားဒီမှာရှိတဲ့သူတွေကသားတွေသမီးတွေတအားဆိုရင်ဒီနိုင်ငံရဲ့ဇယိုက်တွေပါသွားမှာတအားဆိုရင်ရတာ။ဟောနှုတ်ကော့တော်နဲ့အညီကျွန်တော်ဘွားတက်တာကျန်းစာဖတ်မယ်။ဟလာမိသားရလားကိုပေါင်းတက်ရောက်တဲ့$10ပုံမှန်တက်မယ်အဲ့လိုသွားနေမှာတော်ရုံကြတဲ့အချိန်တော့နှုတ်မို့ရင်တော့လောကရဲ့ပြစ်ထက်မှာနင်မုန်းဖို့တဲ့အင်မတန်မှလွယ်ကူတဲ့အရာဖြစ်ပါတယ်ကဲတစင်းတာမာပါမားတယ်လေနော်တာမာပါမားလဲဆိုရင်ကပောက်ကျန်းခိုင်း38မှာဘာတွေ့ရလဲဆိုရင်ယူဒာကတဲ့မိမိညီကိုရိရှိကထွက်ခွာသွားပြီးတော့တပားမျိုးသားတယောက်နဲ့ပေါင်းတင်ဆက်ဆံလို့ပြောပါတယ်ဘာဖြစ်လို့သူအဲ့လိုထွက်သွားတာလဲဆိုရင်ယူဒာကကဲဘေးမှာကျွန်တော်ရေးပြလိုက်မယ်ယူဒာလို့ရေးပြလိုက်ဘာလို့သူထွက်သွားတာလဲဆိုရင်ကပောက်ကျန်းခန်းကြီး30ခွန်မှာဖြစ်ခဲ့တဲ့အဖြစ်ပြက်ကိုသူမခံစားနိုင်လို့ဖြစ်ပါတယ်အဲ့မှာဘာဖြစ်ခဲ့လို့လဲဖာကီရဲ့အချစ်ဆုံးပါဖြစ်တဲ့ယောသက်ကိုသူကိုယ်တိုင်ပါဝင်အကုန်ကြီးဆယ်ယောက်ကရောင်းစားပလိုက်တဲ့ဟာဖြစ်ပါတယ်ဒါကပရမတော့ဒီဆယ်ယောက်ကတတ်ဖို့ပါယောသက်ကိုတတ်ဖြစ်ဖို့ဒါပေမဲ့ရူဘင်နဲ့ဒီယူဒာပြောတဲ့တော့ကြောင့်မတက်ဖြစ်လိုက်မတက်ဖြစ်ပဲနဲ့ဘာလို့ဆိုရင်ရောင်းစားလိုက်တယ်ဘလို့ရောင်းစားစေမီဒရန်ကုံတယ်တွေကသင့်အဂရူဘူဦးတီပြီးသွားနေတဲ့ပုံကိုဒီကုံတယ်တွေမှာရောင်းလိုက်တယ်ပြန်လာတဲ့ခါကျတော့သူကရောင်းတော့ကိစ္စမဖြစ်ဘူးသူကစိတ်ထဲယူဒာထင်တာဘလို့ဆိုရင်ဩကျန်တဲ့အကိုတွေကတတ်ချင်တာရောတဲ့အပေါ်မှာဆက်ရောက်ရှိတာအောင်တတ်ချင်တာဒါပေမဲ့ငါဝင်ရောက်ပြီးပြောတဲ့ကြောင့်မတက်ဖြစ်ဘူးဒါပေမဲ့ရောင်းစားပလိုက်တယ်ဒါပေမဲ့ယောသပါမလာတော့လည်းတည်တယ်တည်ရောသူတို့ဖခင်ဖြစ်တဲ့ယာကုပ်ကအင်မတန်မှကြေကွဲတာ။ဖခင်မြေကိုကြည့်ပြီးတော့သူစိတ်ထဲမှာစိတ်မကောင်း။အဲ့ဒါသူဘာဖြစ်လဲသိလား။အဖေအိမ်မှာမနေတော့ပဲနဲ့ခုနတပားမျိုးသားရှိသွားပြီးတော့ပေါင်းတင်ဆက်ဆံတယ်ပြောပါရယ်။ဒီနေ့ကျွန်တော်ဒီကပောက်38 38ကတုံတင်ချက်ကဘာလဲဆိုရင်မိဘအတွေလဲကိုယ့်ရဲ့သားတွေသမီးတွေကိုဘာလို့ပို့လို့ဆိုရင်ဖျားခင်ပြင်ဆင်ထားတဲ့နေရာမှာအစာအုပ်ဖြစ်ဖြစ်မယ်အိမ်ဖြစ်ဖြစ်မယ်အဖတ်မင်းဖြစ်ဖြစ်မယ်အဲ့မှာသူတို့နေခြင်းစပွဲကောင်းပြင်ဆင်ပေးဖို့လိုတယ်ခလေးကအိမ်လဲနေပြီဆိုရင်တတိထားတော့ဒီမှာတော့ဘယ်နှယောက်လဲလဲတော့မပြောတတ်ဘူးအိမ်မှာမနေခြင်းတော့အုပ်စင်တတိထားတော့ဒီကတော့ Christian family လို့ခေါ်တဲ့ခရိယန်မိသားစုဟာအိမ်ကနေခြင်းစရာကောင်းတဲ့နေရာဖြစ်ဖို့တအားအရေးကြီးတယ်အိမ်မှာခဏပဲလားသူဒီခေတ်မှာလူငယ်တွေဘာဖြစ်လဲတလားကျွန်တော်ရန်ကုန်တွေ့ချုံနေကျွန်တော်ပြောတော့ပါအမေရိကန်မှာတာမျိုးဖြစ်လားမသိဘူးထမင်းစားကနီးမှပြန်လာတယ်စားပြီးပျောက်သွားပြန်ပြီဘယ်ရောက်သွားလဲမသိဘူးအိတ်ခံနီးမှပြန်လာတယ်ဒါပေမဲ့သူတို့အိတ်ချိန်ကလည်းဒါအနောက်ကျတယ်ညတကောင်ကျော်မှပြန်လာတယ်အဲ့လိုမျိုးမနေ့ဘေးချင်းနေထွက်သွားမှမသိဘူးဒီလိုဟာလာ spring ဝင်လာတယ်နေထွက်တဲ့ချိန်ကဒီနေ့မနေ့ဆိုရင်9နာရီ30ခွန်လို့ကျွန်တော်သိရတာတယ်နေထွက်တဲ့ချိန်မှာသူတို့အိယာထဲမှာပဲရှိနေသေးတယ်။ဘယ်ချိန်ထွက်သွားလို့ထွက်သွားမှမသိဘူး။ချွေရကြတနာဆရာကောင်းတာအလုပ်ကိုဆွဲသွားတဲ့လူတွေအတွက်တကယ်တနာဆရာကောင်းတယ်။
လုံခက်ခေါက်ကျွန်တော်လာတော့ဘယ်အချိန်လဲဆိုလို့ရှိရင်အော်စောင်းဝံဒီဖြစ်တာအောင်စောင်းဖြစ်တော့ကျွန်တော်တဲ့တဲ့အင်ရှင်တာဟာတနာတာဘုရတနာဆိုလို့ရှိရင်မေရီဘောက်သူအလုတ်သွားတော့နေမထွက်သေးဘူးအလုတ်ကပြန်လို့နေရဝင်ပြီးသွားသူသွားတာ၄နိုင်လောက်သွားတော့လေးသွားတော့ဟာသူ့ကိုကြည့်ပြီးတော့ကျွန်တော်စိတ်မကောင်းတာဟောသူခင်ဗျာနေမြင်ရတဲ့နေ့ဆိုရုပ်ပိတိရဲ့အလုတ်ပိတိရက်မှာပဲနေမြင်ရတာဖြစ်လိမ့်မယ်နဲ့နော်သွားတဲ့ချိန်နေမတွေ့ရပြန်လာတော့လဲစောင်းနေဆိုသိတဲ့အတိုင်းပေါ့နော်ဘာဖြစ်လဲစောစောဝင်အဲ့ဒါလည်းသူမမြင်ရမြောက်ဟိုတခင်ဖျားနေတဲ့သူတခင်ဖျားနေဆိုတနင်္ဂနွေတော့သူကောင်းအောင်မြင်အဲ့တော့သူကျေးဇူးတော်ချီးမွမ်းလာတော့ပါပြောတယ်အဲ့ဒီမှာပဲကောင်းမွန်မြင်ရတော့အော်ဆိုလိုတာကျွန်တော်ခရီးမြေသားစုတွေရှိတဲ့မိသေးနေထိုင်တဲ့ dwelling place အေးအစာဦးဒါတွေကကျွန်တော်သားတွေသမီးတွေဘာဖြစ်ဖို့လို့လဲသိလားနေချင်းစရာကောင်းတဲ့နေရာဖြစ်အောင်မိဘဖန်တီးထားဖို့ကောင်းတယ်အခုဆိုရင်ဘာဖြစ်လို့ဆိုရင်ယူဒသည်ညီကိုတွေရှေ့ကနေထွက်ခွာသွားပြီအဲကြောင့်မဖြစ်တဲ့ဟာတွေဖြစ်သွားပြီဒါဝမ်းနေစရာကောင်းတယ်အဲ့လိုပဲတမချားစမှာနောက်တစ်ခုရှိသေးတယ်ဒါကကိုရှင်တွဲပြီးလေ့လာဖို့ဘေးကနေစီပီလို့ရဲပေါ့ compare လို့ပြောတာကပောက်ချန်ခိုင်း34မှာအတိုင်းပဲရာကုန်မှာတမိတယောက်ရှိတယ်ဒီနာလို့ခေါ်တယ်ဒီနာလည်းဘာလို့လဲသိလားအဖေရင်ကထွက်ပြီးတော့တဲ့ဘေးပေါင်းတာရှိတယ်တငယ်ချင်းလေးရှိရယ်အလဲသွားတယ်လေ။အော်ဘာဖြစ်သွားလဲ။ကပောက်34အဆုံးထိဖတ်ကြည့်လိုက်။မကောင်းတဲ့ဟာဖြစ်သွားခဲ့တယ်။ဟာမောမင်းသားသူ့အိတ်ဖော်ပြလိုက်တယ်ဒါယင်ကြီးကြီးပြောတာ။ဘာမျိုးသားရှင်မင်းရဲ့သားကအိတ်ဖော်ပြလိုက်တယ်။အဲ့ဒါဘာကြောင့်ဆိုရင်ဒီနာပဲဖြစ်ဖြစ်အော်ဒီမှာရေးလိုက်ပေါ့နော်။ဒီနာပဲဖြစ်ဖြစ်ယူတာပဲဖြစ်ဖြစ်အဖေမေးမှာမနေခြင်းဘူး။အတိမောသားရည်သမီးတွေမေးချင်တယ်အဖေမိန်မနေတာပြောရလားမသိဘူးမပြောဘူးဆိုရင်သားရည်သမီးတွေကဘာလုပ်လို့လဲအဖေမိကိုတောင်းဆိုဖို့လိုတယ်အဖေအမေအိမ်ကနေချင်းစားကောင်းအောင်လုပ်ပေးဦးနော်အလိုသားသမီးကိုကို့မိဘအိမ်မှာနေချင်းစပွဲဖြစ်အောင်ဖန်တီးဖို့ကမိဘတွေရဲ့ဝန်တာဖြစ်ပါတယ်သားမီးတွေအိမ်ကြီးလဲနေပြီမဒီနာသမီးတွေအိမ်လဲပြီဆိုတော့တတိထားတော့နော်အဖေမိတွေတိထားတော့ဒီမလေးရကောကလဲတာမဟုတ်တော့ဘူးအဲ့မှာသွားအောင်နေလိုက်တာမင်းတို့ဘာဖြစ်လဲတပါမျိုးသားအမျိုးသမီးတယောက်နဲ့အိမ်အောင်ကြားတယ်သားသုံးအောင်မွေးတယ်လို့ပြောပါတယ်အဲ့သားသုံးအောင်မွေးပြီးတော့အဲ့သားသုံးယောက်ဖဲမှာပထမနှစ်ယောက်အိမ်အောင်ကြားတာတော့မပြန်သေးဘူးဒါဆိုရင် तू အဲ့နေမှာဘယ်တော့ကြားလို့ဆိုတော့ကိုယ့်ကိုခံမှန်းကြည့်လိုက်တော့ပထမသားမွေးတယ်အဲ့တော့သူ့သားကိုဘာတဲ့အိမ်အောင်ကြားလဲသိလားအဲ့ဒေသရမှာရှိတဲ့အပြူကညာတယောက်ဖဲတာမာနဲ့အိမ်အောင်ကြားတယ်မတူသားကြီးကမယုံကြည်ကြားထဲမှာကျင်လန်လာလို့တော့မပြောတတ်ဘူးမယုံကြည်သူရဲ့အကျင့်စရိုက်ကြောင့်ဘာဖြစ်လဲဆိုရင်ဖျားခင်သူ့ကိုလောကထဲကဖယ်ထုတ်လိုက်ရတယ်ตาကြီးသေးသွားပြီအဲ့ဒါအဲ့ဒေတာထုံးစံဘာရှိလဲဆိုရင်သူ့မှာตาက3000ရတာအငယ်ဆုံးကရှေလာလို့ခေါ်တော့ဒုတိယตาနဲ့ထပ်ပေးစားပြောင်းဒုတိယตาလည်းဘာဖြစ်လဲဆိုလို့ရှိရင်အဖေစကားကိုနားထောင်လို့တာတာမောဆိုတဲ့အကိုမရတာယူလိုက်တာဒါပေမဲ့ခလေးရရင်သူ့နာမည်နဲ့ပေးလို့မရအကိုနာမည်နဲ့ပေးရမယ်ဆိုတော့အဲ့ဒါ तू မဖွယ်မရပြုပြောင်းအဲ့ဒါဘုရားခင်ကသူ့ကိုလောကဖယ်ရှားလိုက်ရပြောင်းဟောအဲ့ဒါသိစိတ်သိကျွန်တော်ကပောက်38မှာသိချဖတ်ပေါ့လေကျွန်တော်ခုနပြောတဲ့စကားတော့ရင်ရင်ကြီးကြီးပြောတာအော်အဲ့ဖယ်ရှားလိုက်တော့အဲ့ဒါနေယူဒဘာဖြစ်လဲသိလားဟဲတာမနဲ့ပြီးစားငါသားနှစ်ယောက်သွားပြီအငယ်ကောင်လေးနဲ့ပြီးစားရင်လည်း तू ဘာဆိုရင်လဲအငယ်ကောင်လေးတည်မယ်ထင်တယ်ကျွန်တော်ဘာမှလူမအလိုဘလိုခေါ်လို့ဆိုရင်အဲ့လိုမျိုးအမျိုးသမီးကိုယောက်ျားစားတယ်မိန်းမလို့ခေါ်တယ်ယောက်ျားစားဆိုသိရင်နော်သူတဲ့အိမ်တော်ကြပြီးဘာဖြစ်သွားလဲတည်သွားသူတဲ့အိမ်တော်ကြပြီးတည်သွားအဲ့နဲ့ရှီလာလေးနဲ့မပြီးစားမယ်တိုင်းမထားဘူးကဲဒါမှငါသားငယ်လေးကငယ်သေးတယ်ကွယ်မပြီးစားနိုင်သေးဘူးမိမိပြရင်ပြန်ဘာလို့ရမလဲမောဆိုမဝင်းနဲ့ဝစ်ပြီးတော့အေးဆူးဆီးနေပါငါသားလေးကြီးပြင်းလိုက်မင်းကငါပေးစားမယ်ဒါသူထုံးစံရတပည့်အချိန်မှာတာမားသိတယ်သားငယ်ဖြစ်တဲ့ရှေလာကြီးပြင်းတော်လဲမပေးစားဘူးလို့သိတဲ့ခါသူစိတ်ထဲမှာကြံ့စီတာရှိတယ်ဒီနေ့သုံးမွေတွေညှက်ပြီးတော့ဝင်ငွေရှင်လာတဲ့ချိန်မှာယူဒဘယ်သွားဆိုရင်တာမားနေထိုင်ရာတိမနတ်မျိုးသွားတယ်ပြောပါတယ်အတိမနာမျိုးကိုသူရောက်ခမလာပြီလဲတည်တယ်တည်ရောတာမမလို့တင်တဲ့ဟာလောက်တာနော်ဘာလို့လဲတည်လားပြည့်တယ်စာဟန်ဆောင်လို့ပြောပါတယ်ဘုရုသွေးဆောင်ဖို့လဲ
သူယောက်ခမယူဒါကိုသွေးဆောင်မှုဖြစ်ပါတယ်။သူကျမ်းစာမှာဒီအဖြစ်ကတကယ်လုံးဝမကြောက်ဝင်စေအရာပဲ။ကြားလို့မကောင်းတဲ့အရာတစ်ခုပဲ။ဒါအဲ့ဒီမှာဘာဖြစ်လဲဆိုရင်ခုနကကျွန်တော်ကျမ်းစာဖတ်ကြတိုင်းယူဒါဟာတဲ့တာမာနဲ့အိမ်တော်ကြာချမ်းဖြင့်အမွှာသားနှစ်ယောက်မွေးလာတယ်ပြောတာအောင်။ဒါဆိုရင်ကျွန်တော်ဒီခေတ်ကာလစဉ်းစားကြည့်။ဒီမိမောက်အဖေသားနှစ်ယောက်လည်းပေါင်းနေအဖေလည်းပေါင်းနေဆိုရင်ကြားလို့ကောင်းပါမလား။ဒါကြားကောင်းနေရမှာမဟုတ်ဘူးကျွန်တော်တကယ်ချင်းတွေကအဲ့ဒီအကြောင်းအရာတွေဖတ်ပြီးတော့မယုံကြည်သူတကယ်ချင်းတွေပါကျွန်တော်တို့မေးတယ်တကယ်ချင်းမင်းပြောတာဒါပါလဲ Holy Bible တန်ရှင်းတဲ့ Bible ပေါ့လေဟာ Holy Bible ပဲပြောတယ် Unholy ပါလားလို့ပြောတယ်ဘာလို့ Unholy လဲဆိုခုနဖြစ်ဖြစ်နေသူဖတ်ရတာအောင်မဟုတ်ဘူးဒါကျမ်းစာဖျောင်းခင်ကဘာလို့တန်ဆိုလို့ရှိရင်လူတွေရဲ့ဇင်းမြင့်မှန်ပေါ်ပြနေစာအုပ်ဖြစ်တယ်အဲ့ဒါကြောင့်ဒါတွေပါနေတာလို့ကျွန်တော်ရှင်းပြဒါပေမဲ့ဘယ်လောက်ပဲရှင်းပြတကယ်ချင်းကလက်မခံနိုင်ဘူးဘာတို့ဒီမှာတာမိုက်ပြစ်ကဘာလဲဆိုရင်ပြည့်တဲ့ဇာဟန်ဆောင်တဲ့ပြက်ရခတ်ရုပ်ချင်မစားခိုင်းနှစ်မှာကျွန်တော်ဖတ်ကြည့်တွေ့ရတယ်ဘာတဲ့လဲပြည့်တဲ့ဇာလုပ်ငန်းလုပ်ကင်စားတောက်တဲ့သူနံပါတ်3ဘာတရှိပါဘာတဲ့လဲဒါဝိမင်းကြီးနဲ့မားတဲ့သူကျွန်တော်ဒီလူတွေအားလုံးကခုနကျွန်တော်ပြောတဲ့အတိုင်းဘာလဲဆိုရင် sexual sins စံကျင်ပဲလိန်နဲ့မားတဲ့အဖြစ်တွေကိုလွန်ကျူးတဲ့သူတွေဖြစ်တယ်။ဒါဆိုခုနကကျွန်တော်ရူတာကိုကျေပြထားတဲ့အချိန်သူတယောက်တော့လွတ်တယ်။သူအိမ်တော်တော့ကြားတယ်။တယောက်ကြားသေသွားတယ်။သေပြီးတော့ယောက်ခမနော်မီနဲ့တူဘယ်လိုက်လာလဲဆိုရင်ယူဒဘီဘက်လင်မြို့လိုက်လာတယ်။အဲ့တော့ဘက်လင်မြို့မှာနောက်ထပ်အိမ်တော်ကြားဖို့ဖြစ်တယ်။နောက်ထပ်အိမ်တော်ကြားတဲ့ခါမှာခုနကကျောင်းစာဖတ်တဲ့ခါတွေ့ရပါတယ်။ဘောစာလို့ပြောတာ။ဘယ်လိမျိုးကတော်တော်လေးပါခေါ်မလဲကျွယ်ဝချမ်းသာလူကြောင့်နဲ့အိမ်အောင်ကြရတယ်အိမ်အောင်ကြရင်လည်းဘာရဆိုအော်ပဲရတယ်အော်ပကနေရေရှဲရေရှဲသားဒါဝိမင်းကြီးလို့ခုနကျွန်တော်ကျက်စာဖတ်ခဲ့ပြီးတော့အော်ဒီကနေဘာတွေ့ဆိုရင်ဒီနံပါတ်3မှာရှိတဲ့ရူတာကလွဲလို့ခြံတဲ့လူတွေအားလုံးကဘာနဲ့ဆိုင်နေဆိုရင်ဒူးစိုက်နဲ့ဆိုင်နေသူတွေဖြစ်တယ်အော်ကျွန်တော်မြင်သားအောင်လို့ဆွဲလိုက်မယ်ဒူးစိုက်ကာဘီမေရူတာကြတော့ဘာလဲဆိုရင်တွတ်ပညာတရားနဲ့မိတဲ့သူတယောက်ဖြစ်ပါတယ်ပညာတရားကနေပြီးတော့စင်းထဲမှာမပါရလို့နာမည်ထည့်ထားခံတဲ့သူကဲဒါဆိုရင်အဲ့ဒါရကျွန်တော်စာဖတ်ကြည့်အောင်ကျုပ်ဘုံမှာဖတ်ရင်ကောင်းလို့ဆိုရင်ရရင်အတူတူကဖတ်ကြည့်အောင်တရားဟောရာကျမ်းအခါကြီး23အပိုက်ငယ်1နဲ့3ကိုကျွန်တော်ဖတ်ကြည့်အောင်ကဲရရင်ကဖတ်ကြည့်အောင်မြောက်မှထား၍ရသောသားသည်ဆယ်ဆက်မြောက်အောင်မဝင်ရနောက်ပြီးတော့အာမိုမျိုးသားမောဘမျိုးသားတို့ဒီလေပိဒတော်၌အပါဝင်မဖြစ်ရကာလစင်မကုန်ဆယ်ဆက်မြောက်အောင်မဝင်ရဒါဆိုရင်ဒီမှာဘာတွေ့ဆိုလို့ရှင်ခုနစကလုံးတစ်လုံးတွေ့ရတယ်ဘာတွေ့ရဆိုရင်မြောက်မထား၍ရသောသားဟုတ်ဒီထဲမှာတိုင်းသားတွေဆိုတော့အဲ့ဒါဘယ်လိုသဘောပေါက်လဲမသိဘူးမြောက်မထားရသောသားဆိုတာဘာပြောတာကျွန်တော်မိုးကုတ်မှာတခါသွားအဲ့ဒါတင်တော့လီစုရီကျန်တင်တော့မြောက်မထားရသားဆိုတာဘာဆရာလက်နဲ့အဲ့လိုမြောက်ထားတဲ့သားလားသူလိုပြောတိုင်းသားတွေအဲ့လိုအိပ်ပဲဖွင့်တာအော်ဒီမှာမြောက်မထားရသားဆိုတာဘာပြောတာလဲတရားမဝင်ဘူး illegal လို့ပြောတာမြောက်မထားရသားဆိုတာတိတ်တိတ်ပုံရတာလို့ပြောကြင်တာအဲ့တော့ဒီမှာကြည့်ရင်ယူဒာနဲ့တာမာဟုတ်တယ်နော်တေမပေါင်းတာလားမဟုတ်ဘူးဘာလဲပြည့်တစားဟန်ဆောင်တာဒီမှာလဲဒါဝိတ်နဲ့ဘသရှိဘမှားတာရောတေယံဝင်လားမဟုတ်ဘူးဒါလည်းဘာလဲတိတ်တိတ်ပုံမှားတာသူများမရပြစ်မှားတယ်ဆိုရင်တော့အဲ့ဒီမှာဘာတွေ့ဆိုလို့ရှိရင်ဒီကလေးတွေဟာဒီတရားမဝင်ပဲရထားတဲ့ခလေးလို့ပြောချင်တာเนาะတရားမဝင်ရထားတဲ့သားတွေနောက်ခုနကျမ်းစာပြောတယ်ဘာပြောလို့ဆိုရင်မောဘနဲ့အာမုံအမျိုးသားတည်လဲဘာမလို့အောင်လဲမဝင်ရလို့ပြောတယ်သူဒီပြည့်ချက်တရားရကြည့်ရင်ဘာတွေ့ရမလဲဒီမှာရှိတဲ့သူတွေဒီခါရဖျားပိတ်သက်တော်ထဲမှာစင်းအပါဝင်မဖြစ်ရအခုကဒါတာမန်စင်းမဟုတ်
ခုနကျွန်တော်တွေးခဲ့တဲ့အတိုင်းမသက်ခိုင်းကြီးတပိုက်ငယ်တက်မှာပါပြောခဲ့လေအာဗြဟံဒါဝိဒ်တို့မှာဆင်းသက်၍ယေရှုခရစ်ဆွေတော်စင်မျိုးတော်ဆက်စင်းလို့တွေ့ရတော့သူဒါတာမန်ဆင်းလားမဟုတ်ဘူးခုနမပါရဆိုတာပိသက်ထဲမှာတော့ပါခွင့်မရအောင်ဒါပေမဲ့ဒီလူတွေဒီအမျိုးသမီးတွေဘာလို့ပါရတာလဲအဲ့ကျွန်တော်စဉ်းစားဖို့ကောင်းနေရဟိုကောင်းစစ်တက်တာတွေ့ရပါတယ်ဘာတဲ့လဲဖတ်ကြည့်အောင်ခတ်သိမ်းသောအရာထက်ကြီးမားတဲ့ယေရှုတော်ဗရိညင်တရားသစ်လို့ပြောတဲ့တပတိကိုစဖွင့်လိုက်တာနဲ့ကိုကျမ်းစာဘာဖော်ပြခြင်းလဲဆိုလို့ရှိရင်ပြည့်ညတ်တရားနဲ့ဒုစရိုက်ပြစ်တွေကြောင့်ဝင်ခွင့်မရတဲ့သူတွေဒုစရိုက်ပြစ်မှာရှိနေတဲ့သူတွေဒါမှပြည်တစားဖြစ်တဲ့ရော့ခတ်သူ့လင်နဲ့မှားယွင်းတဲ့ဥရိယာရဲ့မိမဖြစ်ခဲ့ပြုတဲ့သူဘသက်ရှေဘဒါဒီဟာပြည့်ညတ်တရားရဆိုရင်တရားမဝင်တဲ့သူတွေ illegal တရားမဝင်ဒါပေမဲ့ရူတာကြတော့ခုနပြောတဲ့ sexual sins တော့မဟုတ်ဘူးမတူကြတော့ညိုးရိုးရသူကဘာဖြစ်နေလဲဆိုရင်ရူတာမောဘပြည်သူဖြစ်နေတော့အဲအကြောင်းကျွန်တော်သိချင်ခုနရူတာခန်းကြီးတစ်ကနေ၄ထိအခန်းကြီး၄ခန်းလုံးဖတ်ရင်သိရမှာအကြောင်းသာဖတ်တဲ့လူကအကောင်းသိထားပြီးသားလို့မျိုးယုံကြည်မျှော်လင့်ပါအဲ့ဒီသူတို့တွေကဘာဖြစ်လို့ဒီထဲမှာဝင်ခွင့်ရတာလဲပညာတရားရဝင်ခွင့်မရတဲ့သူတွေကိုဝင်ခွင့်ရတယ်။အပြစ်ရှိရင်ဝင်လို့မရဘူး။အမျိုးနဲ့မောဘပြည်သူအာဘုံပြည်သူပြည်သားတွေကဝင်ခွင့်မရဘူး။ဒါပညာတရားတားမြစ်ထားတာ။ဒါပေမဲ့လည်းဘာလို့ဝင်ခွင့်ရလဲဆိုရင်အောက်မှာကျွန်တော်နေရာမှာရေးပေးပါမယ်။အခုသူတို့ခံစားရတဲ့ဂျေဇူးတော်သည်ခုနကျမ်းစာဖော်ပြထားတဲ့ပညာတရားထက်သာ၍ကြီးမားတဲ့အတွက်ကြောင့်ဝင်ခွင့်ရခြင်းဖြစ်ပါတယ်ခါလေကျွန်တော်တို့ယုံကြည်သူခရစ်ယာန်တွေမှာဘာဖြစ်လဲဆိုရင်ဖခင်ယေရှုတော်နဲ့ပြည့်ညတ်တရားဆိုဘယ်ဟာပို့ကျွမ်းလို့ဆိုရင်ပြည့်ညတ်တရားကိုပို့ကျွမ်းတယ်ယေရှုတော်မသိဘူးဖြစ်နေတာဟောပြည့်ညတ်တရားဖယ်ထားတဲ့လူတွေမြောက်မထားရရဲ့ခလေးမပါရမောဘပြည်သူအမုံပြည်သူတွေပြည်သူပြည်သားတွေထော်တော်ပြပိသောက်ပါအပါဝင်မဖြစ်ရဆယ်ဆဲမြောက်အောင်ကာရစင်မကုန်မဝင်ရပြောထားပြီးသားဒါပေမဲ့ပညာတရားနဲ့ဂျေဇူးတရားရှင်တဲ့ခါမှာဘယ်ရောက်ပုံကြီးပါလဲဂျေဇူးတော်ကตาရွေ့ကြီးတဲ့တကြောင်ပညာတရားလက်မခံနဲ့လို့ပြောနေတော့ဘာလက်ခံလို့ရလဲဂျေဇူးတော်ကလက်ခံလို့ရတယ်ဖျက်ရှင်နာမဘုံကြီးပါစေပညာတရားလက်မခံပါနဲ့လို့ပြောတဲ့လူတွေအားလုံးကိုဂျေဇူးတရားလက်ခံလို့ရတယ်ကဲဒုတိယနေရာမှာရေးပေးပါမယ်ပထမကောင်းစင်နဲ့ပတ်သက်ပြီးဖယားခင်ရဲ့ဂျေဇူးတော်သည်ဘာထက်ကြီးလဲဆိုရင်ကျွန်တော်လွန်ကျူးတဲ့အပြစ်များထက်ပါ၍ကြီးတယ်အပြစ်တွေဘလောက်ပဲများများဂျေဇူးတော်ကမလွတ်နိုင်တဲ့အပြစ်လုံးဝမရှိအပြစ်တွေဘလောက်ပဲကြီးကြီးမားမားအပြစ်တွေဘလောက်ပဲလွန်ကျူးကျူးအဲ့လိုပြောကြအောင်ဟောအပြစ်လို့ဖို့ကျွန်တော်ထပ်ပြီးတော့ဟောဗာလဲဟောတိုက်တွန်းလို့ဆိုတာမဟုတ်ဘူးเนาะအပြစ်တွေဘလောက်ပဲများနေစေကမူဖျားခင်ဘာလို့ပြီးသားလဲဆိုရင်ဒီဂျေဇူးတော်အားဖြင့်အပြစ်တွေအားလုံးဘာလို့လဲဖုံးလွှမ်းပြီးသားဖြစ်တယ်အပြစ်တွေအားလုံးကိုဂျေဇုတော်အဖင်ဘုရားခင်ကဘာလို့ဆိုရင်ဖြေလွတ်ထားပြီးသားဖြစ်တယ်ဆိုတော့သိဖို့ဖြစ်ပါတယ်။ကြော်ရည်နေပြီးတော့ဒီနေရာမှာလေးကိုကျွန်တော်ပြန်ပြောခြင်းနဲ့ပညာတရားထက်ဘာသားကြီးကြီးလဲ။ဂျေဇုတော်။ဒါပညာတရားကလက်မခံနဲ့လို့ပြောတဲ့လူတွေကိုဘာလက်ခံလို့ရလဲ။ဂျေဇု။ဒါဆိုကျွန်တော်တွေတတ်တာလဲ။ကျမ်းစာရကြည့်ရင်ဘုရားခင်နိုင်ငံဝင်ဖို့တဲ့ဘယ်နှယောက်ထိုက်တန်လဲ။ကျွန်တော်ကိုယ်တိုင်မှစတယောက်မှမထိုက်တန်ဘူး။ဒါပေမဲ့ဘာကြောင့်ကျွန်တော်ထိုက်တန်သင်ခံစားရလဲဂျေဇူးတော်ကြောင့်ဖြစ်ပါတယ်အပြစ်ရကြည့်ရင်တော့အပြစ်များတယ်အပြစ်များတယ်သူတွေဒါပေမဲ့လေအပြစ်တွေဘလောက်ပဲများများဂျေဇူးတော်ကဘာလုပ်လို့ရလဲကျွန်တော်ပြစ်တွေအားလုံးကိုခွင့်လွတ်ပြီးလက်ခံလို့ရလားမရဘူးလားရပြီကြော်ဒီအမှုရအဖြစ်ကျွန်တော်တက်တာဘာစဉ်းစားဖို့လိုလားဆိုလို့ရှိရင်ဖခင်ဂျေဇူးတော်ဟာဘာထက်ကြီးလဲခတ်သိမ်းသောအရာထက်ကြည်မာဆိုတိဖို့လိုရဲ။ကြောက်ခဏကျွန်တော်စာဖတ်ခဲ့ပါပြန်ပြီးတော့ဒီချာစဉ်းစားစဉ်းကျင်မှုအတွက်ကျွန်တော်ယုံကြည်သူတွေဖတ်စီခြင်းပါပရတစ်ချက်ယောမ9:15ကိုဖတ်ကြည့်အောင်ကျွန်တော်ကျမ်းစာသင်တန်းစာမှာကျွန်တော်ဖတ်ခဲ့ပြီးယုံကြည်သူပိသက်ဖတ်စီခြင်းလို့ပါ။ဟုတ်တော်လေ။ဒီစာချင်းသဘောနဲ့ဂျေဇုတော်သဘောမတူအเจ้าမူကားပြစ်မှားသောအဖြစ်လ
လူများတို့သည်သင်ချင်းသူယောက်ကြ၏တယောက်သောသူသည်ဟူသောယေရှုခရစ်အားဖြင့်ဘုရားသခင်၏ကြီးစိုးတော်နှင့်ကြီးစိုးတော်၏အကျိုးသည်လူများတို့၌ပါ၍ကျေပွားပြမားရဲ့သဘောနဲ့ကြီးစိုးတော်သဘောမတူဘူးတဲ့ပြမားတဲ့ခါတယောက်သောသူပြမားချမ်းပြေလူအပေါင်းကသင်ချင်းရောက်စေသည်လို့စီရင်ခံရတယ်မကြီးစိုးတော်ရာမှာတော့ဘာပြောလဲယေရှုခရစ်အားဖြင့်ကြီးစိုးတော်နှင့်ကြီးစိုးတော်ရဲ့အကျိုးဟာလူများမှာတာ၍ကျွဲဝါပြည့်စုံလို့ဖော်ပြပါတယ်။ကဲအပိုက်ငွေ20ကိုထပ်ဖတ်ရအောင်။ရောမရစာခန်းကြီး9ပိုက်ငွေ20သူမတပါဘုရားပို့များလဲ။ဒါဆိုရင်ကျေးဇူးအများဖို့တဲ့အပြစ်ထပ်လို့ဖို့ပြောတာလား။ကျွန်တော်ကတင်တဲ့ခါချုပ်လူငယ်တဲ့အလိုမေးတယ်။ကြောက်တင်တော့မှာအပြစ်ပွားများတဲ့နေရာမှာကျေးဇူးတော်သားရဲ့ကျွယ်ဝတယ်ဆိုတော့ဆရာကကျေးဇူးတော်ကျွယ်ဝတဲ့အပြစ်ထပ်လို့ကောင်းမလားမသိဘူး။အဲ့တော့ကျန်းစာလည်းဖြည့်ပြီးသားပြီးသားပါ။ဘာမှပြီးလဲဆိုရင်အပိုက်ငယ်အခန်းကြီး6အပိုက်ငယ်1ကိုဖတ်ကြည့်အောင်။ထို့သောမှန်လင်အဘယ်သို့ပြောရမည်နည်းကျေးဇူးတော်ပွားများစေခြင်းငှာဒီကစဉ်းစားရတာကျန်းစာပြောထားပြီးသားမယ်။ကျွတ်ပါစဉ်းစားလဲ။ဟာကျေးဇူးတော်များဖို့တဲ့ဘာလို့ကောင်းမလဲ။အပြစ်ထလုံးကဘောကပြောတာဘောဆင်အပြစ်ပွားများသည့်အရာမှာဘာများလဲကြီးစွာမယ်တန်းစာကဒီခါလေးပြောတဲ့ခါဘယ်လိုပြောလဲဆိုရင်เนาะကြီးစွာဟာအပြစ်တွေဘယ်လောက်ပဲများများကြီးစွာဘာလို့ပြီးသားလဲလှုပ်ပြီးသားဟောသွားတဲ့ခါမှာအပြစ်ပွားများသည့်အရာမှာကြီးစွာတိုင်းကျွယ်ဝဆိုဒီလိုတကြောင်းနေပဲသွားတာတစ်ဖက်တက်သွားတာတချို့ဘာစဉ်းစားရသည်လားဒါဆိုရင်ကြီးစွာများဖို့တဲ့အပြစ်များများပြန်လောက်အောင်မလားအဲ့ဘောင်းပြန်စဉ်းစားရတာအဲ့လိုစဉ်းစားပိုင်ခွင့်မရှိလို့ကျွန်တော်ပြောချင်တာဒါကျန်းစာလည်းပြောတယ်ထို့တော့မနေရအပိုက်ငယ်နှစ်မှာပြောတယ်ခိုင်းချောက်ပိုက်ငယ်နှစ်ကိုဖတ်ကြည့်အောင်ထို့တော့မနေရတယ်ပြန်ရပြီနော်ထို့တော့မနေဘယ်လိုမနေရတာပြောတာလဲကြီးစွာများဖို့အတွက်အပြစ်ထပ်လောက်အောင်မလားဘာပြောလဲမဟုတ်ဘူးအင်္ဂလိပ်မှာပိုကောင်းတာဘာပြောလဲဆိုရင် God forbid it လို့ပြောတာထို့သောမနေရဆိုစကလုံးမှာဖျားခင်တားမြစ်ထားတယ်လို့ပြောတာဖြစ်ပါတယ်။ဒီနေ့ဘာတွေ့ရလဲဆိုလို့ရှိရင်ဒီပထမခေါင်းစဉ်ကိုကြည့်ချင်ရမယ်။ဘာတွေ့မြင်ရမလဲဆိုရင်ဒုစရိုက်ပြစ်နဲ့ကျေးဇူးတော်ရှင်ဘာပို့ကြည့်လဲ။ကျေးဇူးတော်ဒါကျွန်တော်ကျူးလွန်တဲ့ပြစ်တွေဘလောက်ပဲများများအဲ့လိုပြောတဲ့ကြောင့်ဒုစရိုက်ပြစ်ကိုနော်မော်နမဲ့ဟာလာဥပိ္ပခပြုဖို့ဟစ်လို့ရှူထားဖို့ကျွန်တော်ဆိုလိုချင်တာမဟုတ်ဘူး။မကျွန်တော်ဘလောက်ပဲအပြစ်တွေများများခုနကြည့်လေဒီအမျိုးသမီးတွေပြစ်ကနဲတဲ့ပြစ်မှာမဟုတ်လားပြည့်ညက်တရားတော်တားယူထားတဲ့ဟာမြောက်မှာထားရတဲ့ကလေးကထာဝရဘုရားပိတ္တမှာပါဝင်ဖြစ်အောင်မောဘအာမုံပိတ္တဆဲမှာအပါဝင်ဖြစ်အောင်ဒါပြည့်ညက်တရားတားဘာလို့တားရတာလဲဒါလဲမောဘနဲ့အာမုံကြောင်းသိချင်းကပောင်းချမ်းခန်းကြီးစကုတ်ဖတ်ကြည့်ရင်တွေ့ရတယ်အဲ့လေဘာဖြစ်လို့လဲတော်တော်ခမောကန်နဲ့လောင်းနဲ့မိနဲ့ဖျားခင်သူတို့ပြင်းနေလောက်သူတို့စီရင်ခံနေရတဲ့အချိန်မှာလောတာနဲ့သူဇနီးတဲ့သူလက်မထာတဲ့သမီးပြို2ယောက်4ယောက်ကိုဖျားခင်ကောင်းတမန်အားဖြင့်လက်ဆွဲပြီးခေါ်ထုတ်သွားတယ်ဖျားခင်တို့ကတော့ကောင်းတမန်အားဖြင့်ပါလားဆိုရင်မြည်ကြီးရဲ့ရမမင်းနဲ့တောင်ပေါ်တက်လို့ပြောတာတောင်ပေါ်တက်ကြောက်ရင်တစ်ခေါက်လာတော့ကျွန်တော်ပြောခဲ့တယ်ယုံကြည်သူတွေထဲမှာဟလာတော်တော်များများပျောက်သွားပြီဆိုရင်အဲချီဆောင်ကြီးလို့ခေါ်တယ်နော်ဟောဒီပါရှိတဲ့တချို့နာမည်တော့ကျွန်တော်မသိတော့နာမည်တွေကြံခဲ့ကျွန်တော်စိတ်မဆိုးနဲ့နော်ဟိုကိုဂျုံအောင်တို့အန်တီဒေါ်မိုင်းတို့ခက်ခဲနူးတို့နော်ခုနပြောတဲ့မေရီပါတို့ဘာတို့တွေတည့်ရထဲမှာပျောက်သွားဆိုရင်အဲ့ဒါဘာခေါ်လဲချီဆောင်ခြင်းလို့ခေါ်တယ်ရဲမတိုင်နဲ့အဲလူပျောက်သွားတာမဟုတ်ไอ้เนี่ยไอ้คุณน่ะပြောไอ้เนี่ยก็ป่องเนาะเย่ต่ายมูโลเลยเออแล้วฉีซองจิ้มหมดอ่ะยงจีตัวอุสุนี่ตะคูโลป่องตัวได้สมมุติอ่ะตริทาတော့บ่าวตริทาตื่นเลยซะหิงเบดิงกาลาซะพี่วนยอกลาพี่ผิดตาอ๋อเบดิงกาลาวนได้คามาคุณน่ะล้อตาของพยาเกมาได้ไดบะมาปี้ค้านเลยตองบอปี้หลุပြောดาแต่ไม่ฉีกันมาฉีหลุปี้เสียตองฉีล่ะไม่ติကျွန်မကြည့်ကတော့ရေကံပဲတွေ့တာ
မချီကန်လေးကြီးအကြီးပဲတွေ့တာတောင်တွေ့ကျင်တော့ကျွန်တော်တွေ့တခြားနေရာတွေဟိုဒန်ဗာရဘာဆိုတော့တောင်တွေပါတွေ့ရအတောင်မပြေးရမှာဘာလို့ဆိုရင်ကျန်းစာတစ်ခုတစ်ခုဆက်ဆက်မှုရှိတာကျွန်တော်ပြောချင်တာအတောင်မပြေးဆိုတော့ပထမတော့မပြေးဘူးဇောရမြို့သွားပါနေတာပါလေကိုရောဒီကောကွာမင်းတောင်မှန်တော့သွားကောင်းတယ်မှန်ပြောတယ်မဇောရမြို့ရောက်ပြန်လဲမနေရဲပြန်နောက်ဆုံးဘုရားခင်ပါတိုင်းတောင်ပေါ်ရောက်သွားတယ်အဲ့ချိန်မှာနောက်လှည့်မကြည့်တဲ့လို့ပြောရသားနဲ့နောက်လှည့်ကြည့်မိတဲ့လောတာမယားစားတယ်ဖြစ်ပြီးကြံခဲ့ပြီဒါဆိုရင်ဖခင်လောတာရဲ့သမီးကြီးသမီးငယ်နှစ်ယောက်သုံးယောက်ပဲသွားတယ်အဲ့ချိန်မှာဒီသမီးနှစ်ယောက်ကမလုတ်တင်တာလုတ်တာဗျာမချောင်းနားနေအောင်ကြောက်တော့မကောင်းသူဘယ်လိုစဉ်းစားလဲတိုးတော့ကောမရာကန်းနယ်လောင်းနဲ့မိနဲ့သွားတဲ့အခါမြေကြီးပေါ်မှာယောက်ျားရအလုံးကုန်ပြီလို့ထင်လာဒါဆိုရင်ငါတို့အဖေကိုမလုတ်အောင်လေအရက်တိုက်ရအောင်တယောက်ပြတယောက်ဝင်အိတ်ရအောင်ဟာမစင်းစားဝင်စရာနော်အဖေရင်းနဲ့သမီးရင်းနေနော်ဘာဒီမှာတခုတော့ကျွန်တော်ပြောချင်တာရှိတယ်အဲ့ဒါဘာလဲဆိုရင်လောတပထမညာသမီးကြီးနဲ့ဒုတိယညာသူမသိဘူးဒုတိယညာသမီးငယ်နဲ့လူမန်းသူမမသိအောင်မူးအောင်တောက်ဖို့ရတဲ့ဇပီးအပြင်းစားအရက်ဗရားရတာလေကပောက်ချန်းစကိုဖတ်ခါစဉ်းစားဘူးလားမသိဘူးဘယ်ကရတာလဲတောင်ဘောဆိုလူသူနေတဲ့နေရာမဟုတ်ဘူး။အော်လူသူနေတဲ့နေရာမဟုတ်တဲ့ကြောင့်ဘာမရှိနိုင်ဘူးလဲ။အရက်မရှိဘူး။ဒါဆိုဘာလို့ဒီကအရက်ပါလာတာလဲ။ရိုးလေးပါ။အန်ဒီရေကထွက်ပြေးတော်လဲ။လောတာအမြဲတမ်းဘာပါသွားလဲ။အရက်။အရက်အဲ့အရက်ကလည်းနေတဲ့ရက်မဟုတ်ဘူးနော်။နော်။နှညာလုံးလူမန်းသူမန်းမသိအောင်ဘာဖြစ်တယ်။မူးနိုင်နေဆိုတော့စဉ်းစားကြည့်။ဒါကျွန်တော်တို့တစ်ခါလေကျုပ်ခရင်နဲ့အပြစ်ထက်မှရှိတဲ့ခါဘာလဲဆိုရင်တနည်းအားတနည်းအားသွားရင်မပါမဖြစ်ပါသွားတာရှိတတ်တယ်။ဘာတွေလဲတော့မပြောတတ်ဘူး။ကျွန်တော်တိတိမဲ့ရောက်သွားတဲ့ခါကျတော့ကားပေါ်မှာအားလုံးထိုင်နေပြီ။အဲဒီတယောက်ကဟာကားဆရာခဏလေးကျွန်တော်မေ့သွားလို့ဘာသွားယူငုံနဲ့ကွာဘာယူအရေးကြီးတယ်အသက်ဘူးကကြံခဲ့တာဟုတ်ဒါပြောတာခက်ကျရောတရားတရားသွားရင်ဟိုဒတိတရားနဲ့ထဲတာဘာလဲမသိကျန်းစာလားဟာဒါမပိုင်မဖြစ်ဘူးဆိုတာဘာလဲပတ်စံလားငွေကြေးလားဟိုဘာလို့ဘာလဲဆိုလို့ရှင်အရက်အရက်ကနေတာမဟုတ်ဘူးတူတူပြောလိုက်ရင်ဖခင်နဲ့ပြမားတဲ့ကြောင့်တမိကြီးရဲ့ပြမားရတာမောပအခုမောပအမျိုးຫນွယ်ရဲ့အရင်ဆုံးရတဲ့ကလေးပေါ့နောက်တညမှားပြန်မလဲတမိငယ်အဲ့တမိငယ်ရတဲ့ကလေးကြဘာပြောစဲအာမုံအဲ့ကြောင့်ဖခင်ရင်းနဲ့မှားတဲ့ကြောင့်မောပနဲ့အာမုံဒီဖယားခင်ပိတ်သက်မှာဘာမလုပ်ရဘူးလဲအပါဝင်မဖြစ်အောင်ဒါပေမဲ့ခုနဒီမှာဘာလို့ပါရတာလဲပြညတ်တရားတားထားပြီမဲ့ဘာလက်ခံလို့ရလဲကျေးဇူးတော်ကလက်ခံလို့ရတယ်အပြစ်တွေဘလောက်ပဲများနေပြီမဲ့ဘယ်တော့ခွင့်လို့ရလဲကျေးဇူးတော်ကဘာလို့လဲဒါကျွန်တော်ယုံကြည်သူခံစားရတဲ့ကောင်းကြီးကအဲ့ဒါဆိုတော့သိစေချင်တာကျွန်တော်ဘလောက်ပဲအပြစ်များများကျေးဇူးတော်လွန်ကြီးအောင်လွန်သွားအောင်ကျေးဇူးတွေများအောင်ကျွန်တော်အပြစ်လုံနိုင်လားဘလို့အဲ့ဒါသိဖို့လိုတယ်ကျွန်တော်ဘလောက်ပဲအပြစ်တွေများများအဲ့လိုပြောကြအောင်ခုနပြောရဲနော်ဟာဒီညတင်ငန်းဆိုတော့တအားကောင်းတယ်ကွာမရဖန်တော့အပြစ်ထက်လို့ပါအဲ့ဒါကိုကျွန်တော်ပြောတာမဟုတ်ကျွန်တော်လူငယ်ကြမှာအဲ့အကြောင်းပြောတာနင်းတော့ကြောချမ်းတယ်ဘာလို့ကြောချမ်းဆိုရင်ကြောလူငယ်လည်းအဲ့လိုပဲထင်လို့လေဟာဘိုင်းဟိုက်လာငါတို့တင်းဆရာပြောတာတအားကောင်းတယ်ကွာအပြစ်ပွားများသည့်နေရာမှာဘာကျဲဝါလဲဂျေဆုတော့တော်စင်မရဖန်ထပ်ပြီးပါလို့ကောင်းမလဲဂျေဆုတော့ပုံများမလုံနဲ့လို့ကျန်းစာပြောထားပြီးသားဟာဒီတည့်ရနေပြီးတော့ဘာတွေ့ဆိုရင်ပညတ်တရားနဲ့ဒူးဆဲပြစ်လို့ကျွန်တော်ခေါင်းစစ်တတ်ထားတဲ့အတိုင်းဘာတိဖို့လို့လဲဆိုရင်ဂျေစုတော်ဟာဒုစက်ပြစ်တယ်လေကြီးလားမကြီးဘူးလားကြီးတယ်အဲ့ဒါပြင်ပြညတ်တရားထက်လည်းဘာဖြစ်လဲကြီးတယ်ဒုစက်ပြစ်ကနေမဝင်နဲ့လို့ပြောတဲ့ဟာပြညတ်တရားရမပါရလို့ပြောတဲ့ဟာတွေဘာလို့ရလဲပါဝင်ခွင့်ရတယ်ဆိုတာအတ္တတာသတိထပ်ဖို့ဖြစ်ပါတယ်ကဲဆိုရင်နောက်ဒုတိယနဲ့နောက်ဆုံးကောင်းစဉ်လေးကိုကျွန်တော်မြန်မြန်လေးပြောကြည့်အောင်အဲ့ဒါတော့ဘာလဲဆိုလို့ရှိရင်
ြစ်မားသူနဲ့ပြစ်မားခံရသူပြစ်မားသူ subjective ပြစ်မားခံတဲ့သူ objective ခံတဲ့လူလုပ်တဲ့လူနဲ့ခံတဲ့လူဒါမျိုးပြောလိုက်အောင်တို့ဒီမှာကျွန်တော်မိကွန်းတစ်ခုမိမယ်အဲ့ဒါသိနိုင်ဖို့အတွက်ကိုကသူများပေါ်မှာအပြစ်လုပ်တယ်နော်ပြစ်မားသူဆိုခုနပြောတဲ့ကတားပေါ့ဗျာနော် subject ပြစ်မားခံရတယ် object ကြောင့်မိကျင်တယ်မိကွန်းကဘာလဲဆိုရင်ပြမခံရသူကကိုခံလိုက်ရတာပြမတယ်ဆိုတော့ကသူများအောင်အနိုင်ကျင့်လိုက်တခုခုပေါ့ဗျာမိမဲ့မိဘုရားမိဖို့လွယ်လေလုတ်တဲ့သူလားခံတဲ့သူလားလုတ်တဲ့သူကမိလားမိတယ်ခံတဲ့လူကမမေ့နိုင်ဘူးမမေ့နိုင်ခရီးရန်ကောင်းဖြစ်တဲ့ကြောင့်ခွန်းတော့ခွန်းလွတ်တယ်ဒါပေမဲ့မေးတော့မမေးဘူးနော်သူ့အိမ်နှမ်းသွားရင်သတိကိုရရနော်ဟောဘောတကမာရတယ်ဒီအိမ်နော်ဟောကောင်းမောင်းနဲ့သားလားယောက်ျားယောက်ျားရဲ့သားရဲ့ဒီလမ်းကမမောင်းပါနဲ့ဟဲ့ဘာဖြစ်လို့အမေမမြင်ချင်းလူကြီးမြင်ရမှာဆိုလို့အဲ့လိုမျိုးဘာမဖြစ်နိုင်ဘူးလဲမေးမေးနိုင်သူကျန်းစမှာအာဟုတ်စရာကောင်းတာဘာလဲဆိုရင်ပြင်းမားခံတဲ့သူကမေ့ပြီးတော့ပြင်းမားတဲ့လူတွေမမေ့ဘူးဗျ။ဟောပြင်းမားခံတဲ့သူကဘယ်လိုလဲဆိုရင်ခုနကျွန်တော်ပြောထားတဲ့ရောသက်မေ့ပြိုက်ပြီ။မေ့ပြင်းမားတဲ့သူတွေကဘာလို့လဲဆိုရင်သူ့ရဲ့အပေါ်မှာရှိတဲ့အကို10ဦးသူတို့ကမမေ့နိုင်ဘူး။အဲ့ဒါဖြစ်နေတာ။ရောသက်တော့မေ့ပြိုက်တယ်။ကျန်းစာဘာပြောလို့ဆိုရင်ตัวยอตักก็เอกรูปีมานั้นดออุผิดพี่တော့คลี้ยาတော့ตา2หยกยาเอ้ตา2หยกยาได้คามาตาจิตัวบลูไปเลยสื่อยมนาชีลูกตูไปเลยนอกยาได้คลี้ยาบลูไปสื่อเอฟเฟรมลูกนําไปเลยมนาชีทิพย์อ่ะบาแล้วติล่ะจารย์จ๊ะซาปัดปะงาพ่าอีไอ้ตาป้องเนี่ยနာခံသမျှသောပင်ပန်းဆင်းရဲဒုက္ခကိုမိတ်စေခြင်းကထာဝရဘုရားပြုတော်မူပြီ။အဲကြောင့်သူ့သားကြီးနာမည်ကိုဘယ်လိုပေးလိုက်လဲ။မနာရှိလို့ပေးလိုက်တယ်။မနာရှိဆိုပါလေမေးလိုက်ပြီဆိုတဲ့အဓိပ္ပာယ်။အင်္ဂလိပ်မှာတော့ forgetfulness မေးလိုက်ပြီ။ဒါ infring ကြတော့ဘယ်လိုပေးလဲဆိုရင်ငါဒုက္ခဆင်းရဲခံရပြီ၌ဘုရားခင်သည်ငါ့ကိုပွားများစေတယ်။နှစ်ယောက်တော့ရတာ။တကယ် infring ရဲ့ဒီပရ fruitful လို့ပြောတာ။အတိပွင့်များတယ်ပေါ့ကျိုးအကျိုးကျေးဇူးများတယ်ပေါ့ကဲအဲ့ဒါကိုကျွန်တော်ကျမ်းစာအဖြစ်ဖတ်ကြည့်အောင်နော်ကဲရရင်ကပောက်ကျမ်းမှာတစ်ချက်ကျွန်တော်ကြည့်ကြရအောင်ကပောက်ကျမ်းခန်းကြီး41အပိုက်ငယ်51ကိုဖတ်ရအောင်ကပောက်41အပိုက်ငယ်51သောဘုရားပနာခြင်းကိုရှင်းပြလိမ့်မည်။အကျော်ဘုရားငါခံရသမျှသောပင်ပန်းခြင်းနှင့်ငါအဖအိအိမ်သာအပေါင်းတို့ကိုငါမေ့စေခြင်းကဘုရားသခင်ပြုတော်မူပြီဆိုသည်။ငါဘာဖြစ်သွားပြီလဲ။မေ့စေခြင်းက။သူယောသဘာလုပ်လိုက်ပြီလဲ။ဘယ်လိုလုပ်လိုက်လို့လဲ။ဘုရားခင်ပြုတယ်လို့ပြောတာ။ကိုဒီကွနဲ့ဇာတိပိနိတော့မေ့ဖို့တော့မလွယ်ဘူး။ဇာတိပရိအပြင်မေ့မယ်လို့စဉ်းစားလေးလေးဘာဖြစ်လေလဲတတိယလေးလေးမေ့ဖို့ကြိုးစားလေးလေးပို့ပြီးတော့အမှားရလေးလေးမေ့ဖို့တည်းစဉ်းစားလေးလေးပြမားတဲ့မျက်နှာကအိမ်မထက်မှဝင်လာလေးလေးပြမားတဲ့သူရဲ့တတ်တာပြောတာအဲ့လိုဖြစ်နေဒါပေမဲ့ဘုရားကြီးလှုပ်လိုက်တဲ့ခါကျတော့လွယ်လားလွယ်လေလေးတတိယနေ့ဘာစဉ်းစားလဲသိလားဒီမေ့တယ်ဆိုတဲ့ခါဘာဆိုခုနမနာရှိလို့ပြောတာနောက်ဖျားခင်ငါဒုက္ခဆင်းခံတဲ့အတိုင်းပြန်ငါကိုပွားများစီပြီဆိုတာဘာဆိုရင် A frame လို့ပြောတာ။ခါကျွန်တော်တို့ကဘာစိတ်ဝင်စားသလား။ပွားများခြင်းတော့စိတ်ဝင်စားတယ်မိဖို့တော့ကြောစိတ်ဝင်စား။အဲ့ဒါပြဿနာဖြစ်ပါတယ်။ကျွန်တော်တို့ပွားတတ်တာဖျားခင်လမ်းပြလို့ကိုယ်မှားတဲ့လူတွေပေါ်မှာမိလိုက်ပြီဆိုရင်တော့ငါကဘာဆက်လိုက်လာတော့မလဲ။ပွားများခြင်း။တော်တယ်ဘယ်ရရင်လာမှာလဲမ
တမိတာကြောင့်မမိချင်ဘာလို့ဖြစ်ချင်လဲစီးပွားများတော့ဒါသဘောကျအိမ်သုံးဝယ်ပြီးတော့နောက်ထပ်တစ်လုံးဝယ်မယ်ဟာလိုမျိုးမော်ကမော်တကားတစ်စီးဝယ်ပြီးနောက်ထပ်ပါဦးမလဲတစ်စီးဝယ်အဲ့တော့တအားစိတ်ဝင်စားတယ်ဒါပေမဲ့ဘာစိတ်ဝင်စားလဲမိတယ်ဆိုတာဘာမှမသိဘူးအဲ့ဒါကျွန်တော်ခရီးရန်တက်တာတည်းစဉ်းစားစီချင်တဲ့ရာကျွန်တော်တို့လုံချူတဲ့ဟာတွေအားလုံးကိုဖျားခင်ရဲ့ပေးတဲ့ခွန်အားဖြင့်မေ့နိုင်ပြီဆိုရင်သိကြပြီနောက်ထပ် fruit fall လို့ခေါ်တဲ့ April မွေးဖို့တော့တအားသိကြပြီဒါပေမဲ့ဒီအကိုဆယ်ဦးကြတော့အဲ့လိုမဟုတ်ဘူးဟောကျန်းစာကျွန်တော်ဖတ်ကြည့်မယ်ကျွန်တော်ပါတွေ့ရမလဲဆိုလို့ရှိရင်ကပောက်ဦးချမ်းဒီဘက်လေးခုန41ကိုဖတ်လိုက်တယ်ဆိုကပောက်ချမ်း42ကိုကြည့်ရအောင်ကပောက်ချမ်းခိုင်း42မှာအပိုက်ငယ်ပထမချက်က27ကိုဖတ်မယ်။နောက်22ကိုဖတ်ပါမယ်။ရရင်ဖတ်ကြည့်အောင်။ထိုခါတွေ့လားမသိဘူး။တင်ဖတ်ကြည့်အောင်။ထိုခါသူတို့ချင်းချင်းဆိုသည်ကအကယ်စစ်ငါတို့သည်ညီအမှု၌အပြစ်ကြီးကြ၏။သူဒီကကိုတောင်းပန်သောအခါသူစိတ်ဆင်းရဲခြင်းကိုငါတို့သည်မြင်လှည့်နှင့်နားမထောင်ဘဲနေကြ၏။ထို့ကြောင့်အီမှုသည်ငါတို့ပေါ်မှာယခုရောက်လာပြီဟုတယောက်ကိုတယောက်ပြောဆိုကြ၏ဒီမှာဒုက္ခဆင်းရဲရှိပြီအဲ့ချိန်မှာအဲ့ဒါတတိယကဲ22ဖတ်ရအောင်ရူဘင်ကလည်းသူငယ်ကိုမပြမပါနဲ့ဟုကျွန်ုပ်ဆိုသည်မဟုတ်တော့သင်တို့သည်နားမထောင်ဘဲနေကြသောကြောင့်သူ၏အသွေးအတွက်ယခုအစ်စ်ခံရကြသည်ဟုပြန်၍ဆို၏ရူဘင်လည်းဝင်ပြောတယ်သူဘာတတိယလဲခုနအရင်တိတ်ကာလရောသပ်ပေါ်မှာလုခဲ့တာဘာဖြစ်လဲစီရအခုတို့နန်းတော်အုပ်ကယောသမန်တို့မသိဘူးဘာလို့မသိလဲဆိုရင်ယောသဝစားစင်မှုကဘာလဲဆိုရင်အီဂျစ်ပျန်တယောက်လို့အဲဂုတုလူတယောက်လို့ဝစားစင်တယ်သူတို့ပြောတဲ့ဟာတော့ယောသကနားလဲတယ်သူတို့ပြောတဲ့ဟေပြဲစကားကိုဒါပေမဲ့ယောသကစကားပြန်တဲ့စကားပြောနေတာပြောတော့သူတို့ဘာလို့ဆိုဟေးမင်းတို့ဘယ်ရလာတာလဲအာကျွန်တော်ကဖခင်တယောက်ထဲကမွေးလာတဲ့ဖျက်မှတ်သူတယောက်မွေးလာခလေးတွေပါဟာမဟုတ်ဘူးငါနိုင်ငံရဲ့အားနဲ့ချက်တွေကြည့်ဖို့အတွက်ထောက်လောင်းဖို့တွေလာတာဖြစ်ရမယ်ဟာမဟုတ်ပါဘူးကျွန်တော်အစာရည်စားလို့ကျွန်တော်လာတာပါအစာခေါင်းပါလို့လာမယုံဘူးအဲ့လိုနဲ့ယောသက်ကသူတို့ဘာလို့ဆိုထီးစင်းလို့ခေါ်တယ်ကြည်စားတယ်လို့ခေါ်တယ်အဲ့ချိန်မှာသူတို့ကခုနပြောတယ်ဘာပြောလဲဟေးငါတို့ဒီသူငယ်ရဲ့အသွေးကြောင့်ငါတို့အစ်စ်ခံနေရတယ်သူငယ်သွေးဆိုတာဘာပြောလဲယောသက်ကသူတို့ရောင်းစားမိတဲ့အဖြစ်ကိုဆိုလို့ကျင်တာသူစီမှာကြည့်ရင်ကျောင်းနှစ်ကိုနည်းနည်းလေးတွက်စေခြင်းတယ်။ဘောဆိုယောသရောင်းစားခံတဲ့ချိန်မှာသူ့အသက်ကဘယ်နှစ်နှစ်လဲ18နှစ်။နားတော်ဖြစ်တဲ့ခါမှာသူ့အသက်ကဘယ်လောက်လဲ30။ဆိုဒီကြားထဲမှာကွာဟချက်ကဘယ်လောက်ရှိလဲ73နှစ်ပေါ့။နောက်ပြီးတော့ယောသနားတော်လို့ပြီးတဲ့ခါမှာဟလာကျွဲဝတဲ့နှစ်ကဘယ်နှစ်လဲ9နှစ်ကျွဲဝပြီးပြီ။အခုသူတို့ရောက်လာတဲ့ချိန်ကဒီချိန်မှာရောက်လာတာ။ဒီချိန်မှာရောက်လာတယ်။ပထမနှစ်ကောင်းပထမနှစ်အစာခေါမကြနောက်ထပ်9နှစ်ရှိသေးတာ။ဟောပထမနှစ်လို့ပြောတဲ့ကြောင့်တနှစ်ထက်လိုက်ရတယ်။ကြောဒီမှာခွတာပြောတာတွက်ချက်မှုရဘယ်လောက်ရှိလဲဆိုရင်73နှစ်ကဲကျွဲဝတဲ့9နှစ်ဆိုအနည်းဆုံးဘယ်လောက်ရှိလဲ20။ကျွန်တော်မြင်လာတော့20နဲ့21နှစ်ကြာမှရှိနေတယ်။မဒီလူတွေဘာမဖြစ်နိုင်ဘူးလေ။မမေ့သေးဘူး။ဒါကျွန်တော်တို့သက်တာလည်းစဉ်းစားရအောင်။ကျွန်တော်မှားခဲ့တဲ့ຢာတွေတကယ်မမေ့တော့ဘူးလား။အတကြီးရလူတွေငယ်တော့မှားခဲ့တာအောင်တတိယသေးလားမသေးဘာလေးလဲတော့မပြောနဲ့ချက်ဆရာကောင်းလို့ဆိုတော့ကိုငယ်တော့မှားခဲ့တဲ့ຢာတွေတတိယသေးလားတကြီးစုတွေရှင်လို့ရှင်ဘာဖြစ်ရမှာလဲဒါတွေအားလုံးမဖြစ်ရမလဲမေးလိုက်ရမှာမသူတို့မမေ့နိုင်ခုနကျွန်တော်ပြောတဲ့အတိုင်းပြမားတဲ့သူလုတ်ဆောင်တဲ့သူ subject ကတားဖို့ဒီမှာခန္ဓာ object ကံပုတ်လို့ခေါ်တယ်ကျွန်တော်မြန်မာလိုသတားမှာဒါမင်းမှားခံတဲ့သူကဘယ်ချိန်မှာမေးလိုက်ပြီလဲသူနန်းတော်ဖြစ်တဲ့ချိန်မှာဘာဖြစ်သွားပြီလဲမေးလိုက်ပြီတတိယပြန်ပြောရင်သူကျွန်ခံတဲ့18နှစ်ကနေပြီးတော့နန်းတော်ဖြစ်တဲ့နှစ်30ခလေးရတယ်လို့ပြောရကြောင်သူက73နှစ်ဒုက္ခဆင်းခံတယ်14နှစ်လား15နှစ်တည်းမှာဒါမေးပလိုက်ပြီမေးတဲ့တကြောင်ပထမရတယ်ခလေးကိုမနာရှေးလို့ပေးလိုက်တာအဲ့ခေတ်ကလာနာမည်ပေးတာပါရှိလဲဆိုရင်ကိုယ့်ရဲ့မျက်မှောက်ကာလမှာတွေ့ကြုံတဲ့အတွေ့အကြုံကိုကလေးတွေနာမည်ပေးလိုက်တာဖြစ်ပါတယ်။ဩ
nga pha yin da paung ne nga khan ne pin man sin yin a lo mai sei chin ga tha ra phya di nga o pyu pi twa bi a jaw ba pi lai le ma na shi lo pi lai le na tha de a mui bian nga dukkha sei khan ne tai bi ma phya khin nga o pwa mya sei ni yaw taw tha pi de bo a jaw tu o blu pi le a frame lo pi lai bian le ma di khin ma khle di blu name pi le raw ma pyo de kwe win yin ya tat tan ne shin mi name pi la ma de no o dukkha sin ye yaw taw ဟာဒီသားကွာဒုက္ခဆင်းရဲရောက်တယ်ကွာဒါကြောင့်မာရလို့ပြီးမယ်ဟုတ်လားမသိမာရဆိုတာခါရဲဆိုတဲ့အဓိပ္ပာယ်သူပြီးကြလားမသိအော်ဒီသားကတော့တစ္ဆာဖောက်ခံရတဲ့ခါမှာတကယ်ချင်းတယောက်တစ္ဆာဖောက်ခံရတာဒါကြောင့်ဒီသားနာမည်တော့ယူဒရှ်ကရုပ်လို့ပြီးမယ်ဟုတ်လားနောက်လူကြလည်းမပြီးပြောင်းပါဆိုရင်ယူဒရှ်ကကကျန်းစာမှာကောင်းမှမကောင်းတာဟုတ်တပည့်ခေတော့အဲ့လိုမဟုတ်ဘူးဘယ်လိုဖြစ်လဲအော်ဘယ်နှဖန်မသက်ခန်းကြီးနှစ်ကြိုင်လို့ရှိရင်အဲ့နာမည်ပေးတဲ့ကိစ္စတွေကျွန်တော်ဘယ်နှဖန်ကြိုင်ကျွန်တော်စဉ်းစားကြမယ်။မသက်နှစ်ကိုဖတ်တဲ့ခါကျရင်စဉ်းစားကြမယ်။အော်နာမည်ဒီအဓိပ္ပာယ်ကဘယ်လောက်ထိသူတို့ရဲ့ဝင်ကြီးရာနဲ့သူတို့ရဲ့ဘွားတရာဘယ်လောက်ထိလွှမ်းမိုးထားဆိုသိဖို့အတွက်ပေါ့နော်။အော်ဘယ်နှဖန်မသက်နှစ်ကိုဖတ်တဲ့ခါကျရင်ညဖက်ကျရင်အဲ့ဒါကိုကျွန်တော်စဉ်းစားပါမယ်။အော်ဒီရက်ဒီကျွန်တော်ဘာပြောချင်လဲဆိုရင်ပြင်မာသူနဲ့ပြင်မာခံသူမှာဘာမမိနိုင်ဆိုရင်ပြင်မာသူ subjective 3ယောက်ကနှစ်ပေါင်းအဖြစ်20လား21နှစ်လား तू ကတော့ဘယ်လောက်လဲဆိုရင်13နှစ်မဟုတ်ရင်14နှစ်15နှစ်ပေါ့ဗျအဲ့ကြားတော့ဘုရားခင်သူ့ကိုမိခိုင်းလိုက်ပြီမကြံတဲ့လူတွေကမမိနိုင်သေးဘူးဖြစ်နေတတိကျွန်တော်တက်တာတွေစဉ်းစားတင်တာပါလေဘုရားခင်ကတားတော့ရှင်ယေရှုခရစ်ကိုကျွန်တော်တယောက်ချင်းစီမိမိကယ်တယ်မရှိတဲ့လက်ခံတဲ့ခြင်းအားစာပြီးတမန်ကျစာဘလို့မှတ်တမ်းတင်တာသိလားကျွန်တော်တွေအပြစ်တွေအားလုံးဘုရားခင်မေ့ပလိုက်ပြီးပြောပါတယ်ဟာလေလုယာကဲကျစာဖတ်ကြအောင်ဟေပြဲမှာနှစ်ချက်ဖတ်မယ်ခေပြဲခဏလေးနော်အပိုက်ငယ်ကျွန်တော်မှားမလားမသိဘူးခေပြဲခန်းကြီး shit အပိုက်ငယ်ဆက်နှစ်တဆယ်ဆက်ခွနှစ်ကဲရရင်ခေပြဲခန်းကြီး shit အပိုက်ငယ်ဆက်နှစ်ဖတ်ကြည့်အောင်ထိုခါငါသည်သူတို့အပြစ်များကိုသီးခံပြီးသူတို့ပြစ်မှားခြင်းလွန်ကျူးခြင်းများကိုမအောင်မေ့ဘဲနေမည်ဟုထာဝရဘုရားမိန်တော်ဘာတွေမအောင်မေ့တော့ဘူးလဲသူတို့ပြမာချင်းလုံကျူးချင်းများကိုဖျားခင်ဘာလို့လိုက်ပြီလဲမေ့ပလိုက်ပြီကဲတဆဆက်ကွန်ဖိုက်ရအောင်ဒီဘက်ခိုင်းတဆပိုက်ငယ်ဆက်ခွနဲ့တဖန်တော့သူတို့ပြမာချင်းလုံကျူးချင်းမျိုးမျိုးကိုငါမောင်းမေ့နေမိဟုလာသည်ပြောဖျားခင်ဘာလို့လိုက်ပြီလဲကျွန်တော်တို့ကသူစဉ်းစားဖျားခင်မေ့ပြီးတဲ့အပြစ်ကိုကျွန်တော်ကမမေ့နိုင်ဘူးဆိုရင်မမေ့နိုင်သူကဖျားတဲ့ပူကြီးလို့လာတော့မပြောတတ်အရင်ကလာတော့အဲ့ကြောင့်ကျွန်တော်သေးစိတ်ပြောခါတော့မနေ့ကကျွန်တော်လာတော့ဟာဒီကဖျားခင်အားလို့မေ့တယ်ဘယ်တော့မေ့လဲသူတို့လုံကျူးချင်းသူတို့ပြမားချင်းအမျိုးမျိုးလို့ပြောတော့အားလုံးပါသွားပြီအိမ်မိမှာပို့ကောင်းတာ I can't remember no more ကလုံးဝသတိမရတော့ပြောတာမအောင်မိတော့ဘူးမြန်မာလိုပြန်သားတယ်ဆရာယူသက်သက်ဟိုတိုင်းသားကျမ်းစာမှာဘယ်လိုပြန်လဲတော့မပြောတတ်ဘူးခုတိုင်းသားကျမ်းစာပြန်ပြီးတော့ဖတ်စီခြင်းလဲအော်ဘယ်လိုမြဲပြန်ထားလို့သိရောအော်ဒီကနေပြီးတော့ပြင်မာချင်းနဲ့ပြင်မာခံသူမှာကျွန်တော်တို့ ਨੇ ဘောင်းပြန်ဖြစ်တာတွေ့ရတယ်ကျွန်တော်ကတော့ဘာထင်လဲဆိုရင်အော်ပြင်မာသူကမိမှာပေါ့ခန်းနဲ့သူတော့မိမလားမမိဘူးဒါပေမဲ့ဖျားနဲ့သူသွားနဲ့ရောသားတော့မိလိုက်ပြီးတော့ဖျားနဲ့မသွားတဲ့လူတော့ဘာဖြစ်လဲသူလုတ်တယ်ဟာလို့တရိယာတခုခုအခက်မတဲ့ခုကြုံလိုက်ဟဲငါတို့ညီမှုမှာငါတို့ပြစ်ကြီးတယ်အခုဒီနန်းတော်ကငါတို့ကြမ်းကြမ်းတမ်းဆက်ဆန္ဒငါတို့ညီကြောင့်ငါတို့ညီအသွေးကြောင့်ငါတို့ဘာလို့ကလဲအစ်စ်ခံနေရယူဒာဘာယူဒာလို့ပြောပြတဲ့နောက်မှာအကိုကြီးဖြစ်သူရူဘီယာပဲငါပြောတယ်မဟုတ်ဘူးလားသူငယ်ကမပြတ်မားပါနဲ့လို့ပြောနေတာအခုသူကြောင့်ငါတို့ဘာဖြစ်လဲခံရပြီအဲ့လိုမျိုးသူတို့စိတ်ထဲမှာအတိတ်ကအရေးမဲကြီးကလိုက်နာလေးစဲဖြစ်တယ်။ဟာတကယ်ကျွန်တော်တို့ရဲ့ခရင်သက်တာမလဲဘာဖြစ်လဲသိလား။အတိတ်ကဟာအငြင်းတန်းကျွန်တော်နောက်ကိုလိုက်ပါနေတာ။ဒါဝမ်းနေစရာကောင်းတယ်။ဒီထဲမှာဘာလို့ရှိလဲမသိဘူး။ဖျားခင်တော့မေ့ပြီးရင်ကျွန်တော်ဘာလုပ်ရအောင်မလဲ။မေ့ပလိုက်ရအောင်။ဘာကြောင့်လဲ။ဂျေဇုတော်ကြောင့်ပဲဖြစ်ပါတယ်။ဟာလေလုယာ။ဂ
จ้าอันนี้หนีไปแล้วจ้าเราตะช้าลีลาบุกกองเนี่ยจ้างเจลีดีจ้าเราทับบีเปียเนี่ยเนาะไอ้จ้างเจลีดีดีใจไม่อยู่ซ้อบาแล้วจ้าเราไม่เจ็ดแต่ขันเจนเนี่ยอ่อพอมาဒီအပေါ်မှာရေးပေးမယ်ကောလောသဲအခန်းကြီး3အပိုက်ငယ်15ဟေပြေနောက်နှစ်ပေအခန်းကြီး3အပိုက်ငယ်18ဟေပြေ12ကျွန်တော်ကြည့်ပေးဖို့လို့မထင်ဘူးဟေပြည့်စနေ26ဖြစ်နိုင်တယ်ခဏလေး26ကနေ28အဲ့ဒီဖတ်ကြည့်ပါအဲ့ဘာတဲ့ဆိုင်နေဟာလဲဆိုရင်ဂျေဇုတော်နဲ့ဆိုင်တဲ့ကျမ်းပိုင်တွေဖြစ်ပါတယ်မအဲ့ဒါကိုကျွန်တော်ဘယ်လိုမှတ်ချက်ရေးစီခြင်းဆိုလို့မသိလက်ကတည်းလေးလို့လောက်ပြီးတော့ဒီလိုတစ်စင်းတစ်စင်းတက်သွားမယ်လို့စဉ်းစားရအောင်ကျေးဇူးနဲ့ပတ်သက်ပြီးတော့အဲ့တော့ကိုယ့်ကိုလေ့လာဖို့အတွက်ကျွန်တော်ပြန်ပြီးပေးလိုက်ပါမယ်။ကဲဆိုဒီနေ့ညအတွက်ကျန်းအတင်တော်ညီကုန်းချုပ်ဖို့အတွက်ကျွန်တော်ညီကုန်းစကားပြောပါမယ်။ခတ်သိမ်းသောຢာထက်ကြီးမားတဲ့ကျေးဇူးတော်လို့ကျွန်တော်ပြောခဲ့ပါတယ်။ပြည့်ညတ်တရားထက်ကျေးဇူးတော်ပိုကြီးတယ်။ကျွန်တော်လူကျူးနဲ့ဒုစိုက်တွေထက်ကျေးဇူးတော်သာကြီးကြီးပါတယ်။ဖျားခင်ကျေးဇူးတော်အပြင်ကျွန်တော်အပြစ်တွေအားလုံးဘာလို့လိုက်ပြီလဲ။မေးပလိုက်ပြီ။အဲ့ပုံမှာကျွန်တော်ဘာလို့လဲကျတင်းနဲ့သွားလာဖို့ဖြစ်တယ်ဆိုတော့ကျွန်တော်ဝေးနာလိုပါတယ်။ကြားလို့ဒီဘက်တော့အစ်ကျောင်းတဲ့ပုံမှာဖြတ်ရှင်ကောင်းကြည့်ပြပါစို့။ Oh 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 oh